Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa. Phóng nói chào ba này, chế độ nọ mù đó, kỳ lệ đà, anh em chế độ mà kinh sinh rồi. Vũ gió chú gô, khai yu đó, mù thay đó, xe á lâu dầu ngô, xe á mà cù, cô đó đang chô truyền rồi, tí đó mù đó, thù mẹ xoá phía á, sẽ cố bài. Tạm mà mấy suy bóng đồ, mình là bà khả nhá. Thì ra hòa ra, cầm thang lên sinh tiền đám mà, chú dù bà đấy khả nhá. Giải khách trọt bò là đó, tí mà đi, mì mì trọt là gạo, anh nhá trọt là gạo. Ở chú thịt thường gì vậy, lô ca gù, ông già bà xí. À lâu đi, lô ca gù tí vậy, lâm nhau chê giật đá gù, khán giá, sản giá nâng già bà xí. Chuyên lãnh chăm nhị, lô yên sản đá, tí hoa già bà xí. Nhật đó chết, nhật đó tí tiền nhà phía. Nhân luyện thi vị, chỉ nữ mù nhà này ở trù, do xuyên hoàn nhau, chỉ nâng hết tên gì à, chả mà ý à này, chọn chế lệ mà gì đó, nhé ế mù gù bì đó, để nâng phía bà gì cầm nhau. Giờ này, nà thao nà sân nà cun nè, ọ gô lá, sà cô yế, tạo chà nì, nà yà xí xà xì yè mèo, để nâng. Ý đề nâng nguyên, tê yà xú mà chè nè, à bì rà mà gù, tê yù lê là lê chên già bà. Nhân đề bài đề ác khả sĩ dân ngô, xa đề mà vì thầm nhá. Sĩ dân tông gu sĩ bì, nhân đề ngã này mà chăng này, tà bó rè á dê á bài nguyên. Tông cha chen là, nhà bà thà á bài sạc cố. Tà hà giá đà bì sạc yó, yên nhằm nhà bì sạc yó. Nê đi á bì sạc yó á bài chạc cố. Á gàm hà kâm hà nà sĩ yá. Mẹ đà nà nà sĩ á rò, ú gò đi đà bì hoàn đà, USA mà, tên cha bú cha bì bà mẹ thầm nhá. Nhân đề cháu này mà khuẩn này đà nà gà nà, tê á chú mà chén gà nà. Nhân đề khuẩn này mà khuẩn này lý dạng nà, à mê phì gà nà. Nhân đề khuẩn này lý dạng nà mà, xin này, tích xa bíu, sưu tàu nhà vui yu, tà nê đà đi á sạc kháng hù, dà nà bà mẹ kà nà. Tê nà mì đi ô nè, tê nà mà sư nhà gù, huyên miết đà, đọa ô á dì đà nà gà, huyên miết đà, Facebook đà nà gà. Quý miết đà YouTube nè, miết đà nà nà YouTube đô đà lạ gào, lên đà ô á dì đà lạ gào, giá dù lê nà lạy mà rè khám nhá. Thầm mê xuê tù rò xe bóng đô, nà nò nà nà ngá bà gô, ú khai vi miết đà bò bì, xia rò gô, kà rò bà bì vi, thầm mê bì ngô, xa đình giá bà dô khám nhá. Bò đà gù nò nà nò, thầm mê gù nò nà nò, tăng ngã guna no ananda, mata bidu guna no ananda, asmiya guna no ananda, ananda ananda ngã ba go shakoba yi phía. Siyaro shen du miya phía. Tapi ra du ne, veniya tatwa paundu di, aviya hontu, viyang kinja vasi, aviya bhissa hontu, say siye kinja vasi. Ani ga hondu, go siye kinja vasi. Duki atana pariharandu, janja mama, chanjan da da chi. Mimiro yi kanda wongo, yasao nangja vasi. Doka mosandu, siye doka ma, lomyao ja vasi. Yata lata dambadi do, ma vigisandu. Yashi bido, si zen chana ma, murido ja vasi. Kama daka kanda ni kubai osa si jago. Siyaro shimya phiya. Siyaro piyan kimazi. Siksiye kimazi. Kusiye kimazi. Jamma chanda zake. Kanda wongo tadana wongo yuesao naimasi. Siyaro tama nyebodayi diyaro miyago. Thì yu lê la, chinh quen yá yá di tuen, a tu, chê du chi ma la ba di, xin phía. Tập hi ra đô di, nhé bó đá yi tiá đô miá gô, yu tê lê la gò, thì yu lê chê, á thúc ba mi, xin phía.
ngày này thứ vị coi thứ là phơi nửa tên năn xa dạo nó alo nam mô đa đa đâu nhỉ sư cô gọi vị tên năn khăn nào phơi nhỏ nhỏ nam mô đa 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 quan tu arahato dhamma tam bồ đạt đa nam mô đa đa tathagata arahato dhamma tam bồ đạt đa nam mô đa đa tathagata arahato dhamma tam bồ đạt đa. Ví dụ nhân đi bài mà chênh bài nè tên là lì là đầy đề bà gô đi tì là cụ tù bà giáo mà bà tì là chê nì nè hiu cháu nó à lô lai sông hàm bàn đi hàm bàn đi tì tà rè nì nà tà hà tì tà rè nà tà hà biên sà tì là biên sà tì là Tamariyami Tamariyami Irami Dila Irami Dila Nivanata Nivanata Yeseyo Yeseyo Vodu Vodu Apamadhi Natambarita Amapandi Vashindya. Vì lưu tình đi à nè thao nè sàn nè khu nè ô gô la sà kô yà tàu chà nè bò đi à yà bài nè yà sè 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 nhà nè bài bò đi à yà bài nè nè tàu chà chèn lam yà bà đà bài sà kô tình đi tà zà đà bì sè ho hình nhà mì nhà bì sè ho nì dè bì sè ho bài nè nè thì biết gì đông biết gì ở đây là cái cha cha đó, rồi trên những sách sách mới xí lô có nhiều sách sách cha rồi đó, bắt thằng này vào đây nó gặp đi biết gì của tôi bị thế nào, nó đi biết gì là vậy mà số lên bể ra, hay mà số lên là chơi mà nó mà là đa sa đa biết gì ở, đa sa đa biết gì ở sau đó, à sa đa ta đâu sa đa đâu ตาตุระวะสาดาผิดตาสาดัมเปสานิมโยนะโหอดุผิดตาตุชุบเตตุโดมิยอดุสีเตมิยอดุโดอายุสีเตธรรมิโสโลธรรมเมโลยิงอะโลอดุตะกวาผิดตาชุบเตตุระวะผิดชุบโลละผิดเป็ดโลไอ้มาอุมาเปทาโลญากะโมชุบตะกะเลโกยิโลมีท้นญาโล mi thôn này, xin mi thôn này, béo này thôn này, ba thôn đâu, mi thôn này là bây giờ thì xin mi cháu mu, lấy nhau xếp vào lại, cháu biết được xin mi này, cháu biết được lấy nhau, đúng, mi thôn này bây giờ lấy nhau thì bây giờ được xem là, ấy rồi cháu xin mi này, cháu lấy nhau đó, từ đó qua xếp từ đầu về, cháu đi ăn này, cháu đi ăn, từ đó qua thì bây giờ xếp từ đầu vào miêu Taza đã biết gì, thì lúc chế gắn lên nà lên thảo. Ấn nhớ mình nhớ rồi, Ấn bia là mi nì ra bọn. Tông dòng thảo đẹp là bọn mưu bọn. Tông dòng thảo đẹp là bọn mưu bọn. Tông dòng thảo đẹp là bọn mưu bọn. Ấn bọn mà tông dòng thảo đẹp. Chết. Tông dòng thảo đẹp là bọn mưu lâu đẹp không lý đi. Tông dòng thảo đẹp là bọn mưu bọn. Ấn đẹp cháu nè giá đi lô mưu. Ấn đẹp cháu nè giá đi lô mưu. Tông nhau đa bóng này gia đình này một đời tông nhau hai chân nhé. Chế dụ bưu. Thấy lùi ở trong đi ăn này chỗ đi à. Chế nhé bèm nhàn lăn là chế dụ bưu đẹp tổ bò. Anh em nhà biết xí đúng không mát hẳn. Nào nấy đây à sợ mì yào bèo. Đi mì yào sợ là gà nằm nhu bò nó. Ta giả đà nê đê, bù lì giả đà nê đê. Nào bè nó bòi lù. Bèo bà mà khoai mì nó. Cô đó, chế gắng lòng nằm bắt đầu. Rồi xế chứ giờ rồi đi, nằm yếu khuếp cháu cháu lòng nó.
အာဇာတနေတရားပုရိဇာတနေတရားအာဇာတနေတရားဆိုအနဲ့တူလေးဆိုင်မှာမြေကြီးနဲ့တက်ပင်တက်ပင်ကိုတက်ပင်ဟာမြေကြီးကိုမြေရမှာရှင်သန်ကြီးထွားတယ်လို့အကြောင်းနဲ့ကျိုတရားတွေအတူတကွာဖြစ်ပြီးသူတို့ကလည်းဖြစ်ရမယ်မိနေရမယ်အဲ့ဒီလိုအတူတကွာဖြစ်ပြီးတော့မိနေတဲ့သဘောမျိုးသာဇာတနေတရားနော်ဥရိဇာတာနေတရားဥရိဇာတာဆိုရှေးကဥရိယရှေးကဇာတာဖြစ်တာရှေးကမိယာအနေနဲ့ဖြစ်ပြီးကျေစုပြုပကြီးကနဲ့ပကြီးဆေးရေပေါ့ပကြီးကရရင်ဖြစ်တယ်ပကြီးကဤပုံမှာမိပြီးဆေးလေးတွေပကြီးဆေးကိုကြိုက်တာရေးရတော့အကြောင်းတရားကရှေးကကြိုတပြီးဖြစ်နေအကြောင်းတရားနောက်မှဖြစ်လာမိယာအနေနဲ့အဲ့ဒီလိုအကျိုးတရားကအကြောင်းတရားကအရင်ကျိုးတရားနောက်မှဖြစ်လာတဲ့သဘောမှာပီယာအနေနဲ့ကျေစုပြုတဲ့ပုရိသတာနေတရားခေါ်တယ်နော်ဥပမာဆိုတော့ဘုန်းကြီးတို့ဒီဝီထီလေးတွေလမ်းအာယုံကြီးလမ်းဝီထီလေးရလမ်းအာယုံကြီးမြင်သိစိတ်နဲ့ယူပါယုံနော်ကိုရှိရအစင်းအာယုံတကူလမ်းမြင်လာပြီဆိုရင်ချက်ချင်းမြင်သိစိတ်မဖြစ်ဘူးဟုတ်လားဒီအာယုံကထင်ရှားဒီတဝန်တစ်ချက်တစ်ချိန်လွန်သွားမယ်ဘဝင်လေးတွေလှုပ်လာမယ်ပုံကဆလနာအဲ့ဒီဘဝင်လှုပ်ရဒီဘဝရရသွားမယ်ချုပ်သွားပုံကုတ်ပစ္စည်းကနော်ဒီအာယုံဆင်ញင်တဲ့သုံးဘဝလှုပ်ရှားတဲ့စိတ်ငြိမ်သက်တဲ့စိတ်လှုပ်ရှားတဲ့စိတ်ပြောင်းလဲပြန်ဖြစ်တော့ဥစ္စာစိတ်ပြင်းပြီးမှဆက်ကိုညာစိတ်ကမြင်သိစိတ်ကဖြစ်တယ်နော်ဆင်းရဲငါတဲ့ဒီမှာကြိုးပြီးတော့ဒီအာယုံတို့မြင်တဲ့အခါမှာမြင်သိစိတ်ကတတ်မဖြစ်ဘူးနော်ယူပါယုံကကြိုပြီးတော့ဖြစ်နေစကုပ္ပဒါကလည်းကြိုပြီးဖြစ်နေရတော့ဘယ်လောက်ကြိုဖြစ်အောင်လဲဒီမှာစိတ်၄ချက်လေးလေးလေးစိတ်တစ်ခဏဆိုတိဒဘုံဆိုဥပါထေမင်းဘုံကသနာဥပါထေမင်းဘုံကိုပြဇာဝေပြဇာဝေ၄လေး၃နေ၁၀နေပေါ့စိတ်တစ်ခဏ၁၂ချက်လောက်ကြိုဖြစ်ရအဲ့လိုမျိုးဒါကိုပုရိသတာနေတရားတော့ခေါ်နော်နောက်လို့ပြီးပြီးနားလည်လာလိမ့်မယ်ပြီးတော့မှဒီပုရိသတာနေတရားတို့ကနောက်ပိုင်းဘုန်းကြီးရှင်းပြမယ်လောလောဆယ်ဘုန်းကြီးတို့ဗာပြောချင်တာလဲဆိုဒီသာသတာပစ္စည်းရဲ့အဉ္ဉာဏ်မြညာပစ္စည်းရဲ့နေတရားဖြစ်တဲ့ဒီသုံးမျိုးရဲ့အဓိပ္ပာယ်လေးအခြေခံလေးသိထားရင်လောလောပြီနော်ခန္ဓာတည်းခန္ဓာမဆုလေးပြန်ကြည့်မယ်သာသတာဆိုတာကအတူတူပဲဖြစ်ပြီးကျေစုဖြစ်တယ်အင်ညာမညာဆိုတာချင်းချင်းအပြတ်မြန်လာလာကျေစုပြုတယ်နော်ပြီးတော့နေတရာဆိုတာမိယာအနေနဲ့ကျေစုပြုတယ်အဲ့လိုမျိုးဒီဟာလေးသုံးမျိုးအခြေခံသဘောလေးမှတ်ထားပြီးတော့မအောက်ကဆရာကြီးတွေဆုံးမှဘုန်းကြီးရှင်ပြောမလို့ဒီသာသာတပစ္စည်းအညာမနေတရာပစ္စည်းကိုပြောတဲ့အခါကျတော့ဘုန်းကြီးတို့လောကပိုင်းဓမ္မပိုင်းနှစ်မျိုးပြောကြတော့နော်လောကပိုင်းဘုန်းကြီးတို့အရင်ပြောပါမယ်ပြီးတော့မှဓမ္မပိုင်းနော်ဓမ္မဖရာဝတ္ထအတိုင်းပြောမယ်ပြီးတော့ကျင့်ဤကျန်ဤလေးလည်းပြောကြတော့အိမ်မှာဆရာသမားများကစာပေကျမ်းဂန်မှာကြည့်ပြီးတော့ပြောသွားတာမျိုးလေးရှိတော့နော်အိမ်မှာဗြဟ္မာသောဘုန်းကြီးတို့မန္လေးမြို့ပိဋကမဟာဒရာကုတုမဆိုရင်ဆရာတော်ကြီးပါရဏသူရိယာဘိဟုံသာကဗြဟ္မာမဆိုရင်ဆရာတော်ကြီးပေါ့သတ္ထတန်ခိုင်းလာတင်တော့ဩဂရဆရာတို့ဓမ္မဩဂရညောင်ရန်နှစ်နှစ်ညောင်ရန်ဆရာတို့ရေနှစ်နှစ်တင်ရတဲ့အချိန်နဲ့ကြောင့်ညောင်ရန်ဆရာတို့ရပြန်တော်မူတော့အစိုးရဆရာတို့ရဩဂရဖြစ်ပါတယ်အာလုံးတည်တော်သိကြတဲ့အချိန်ပေါ့အမေကမာသီဆရာတို့အဖေကမင်းကုန်ဆရာတို့အဲ့ဒီလိုနဲ့သတ္ထတန်ခိုင်းလာတင်ခဲ့ကြတယ်ဒါန2500ချိန်မှအဲ့ဒီလိုကမစိုးရဆရာတို့ရဩဂရအနေနဲ့ဖြစ်ပါအဲ့ဒါလေးပါအဲ့တော့ဒီမစိုးကြီးဆရာတော်ကြီးကမိန်သွားတာကသူလည်းသူ့ဟာသူမိန်လာဟုတ်ပါဘူးဆာပြင်းကျန်းကန်ထဲမှာယူပြီးမိန်လာလူဆိုတာအင်းညာမညာပစ္စည်းလို့မကျင့်အောင်မကျင့်သုံးရဘူးသာဇာတပစ္စည်းလို့ကျင့်သုံးရအင်းညာမညာပစ္စည်းကကိုယ့်ကိုကျေစုပြုမှပြန်ကျေစုပြုတယ်သာဇာတပစ္စည်းကတော့ကိုယ့်ကိုကျေစုပြုပြုမပြုပြုကျေစုပြုတယ်ဒါတော့စာတိုင်းဆရာတော်ကြီးမိန်ဒါဘယ်မှာပါလဲဝိပင်္ဂအနုတိကဆာမြ145မှာပါတယ်ဘုန်းကြီးတို့ပ
ဘိဓမ္မာခုနှစ်ကျမ်းရှိတယ်ပရမသောဘိဓမ္မာကျမ်းကဓမ္မသင်္ကနေကျမ်းပေါ့အဲ့ဒီခွင့်ကျမ်းကိုထဂရာထာတာလီနီထဂရာလို့စာပေလို့သာသနာလောကဒီလိုပြောကြတယ်ပေါ့နော်ဓမ္မမုတ်ဓမ္မသင်္ကနေထဂရာလို့လည်းဒီလိုပဲစာသုံးပေသုံးနဲ့ပြောလို့ရအဲ့ဒီအထဂရာမှာထပ်ဖွင့်တာကမူလတေကအနုတေကအဲ့ဒီဒီကရဲမှာအနုတ္တိကမှာပါတယ်နော်အနုတ္တိကသာမဏေ145မှာဒါတွေ့ရပါတယ်။ဟိုပြောကျင်တာကတော့ဗမာစကပြေလို့ကိုယ့်ကိုမှတ်ထားရင်လူဆိုတာအညာမညာချင်းပစ္စည်းလို့မကျင်ရဘူးဘယ်လိုကျင်ရမလဲ။ဘာသာတာပစ္စည်းလို့ကျင်ရ။အညာမညာပစ္စည်းဆိုတာကကိုယ့်ကျေစုပြုရင်ကျေစုပြုမယ်ကိုယ့်ကျေစုမပြုရင်မပြုဘူး။အမေသာသာတပစ္စည်းကကိုယ်ကျေစုပြုစီပြည့်စုံမဲ့ပြည့်စုံဖြစ်တဲ့သူကကျေစုပြုတယ်ဒါပဲလိုရင်းရတယ်နော်အဲ့ဒါလည်းကောက်ချက်ချက်စိတ်ထဲမှာဆိုလူဆိုတာဗာလဲအညာမညာပစ္စည်းလို့မကျင်ရဘူးသာသာတပစ္စည်းလို့ကျင်ရအညာမညာပစ္စည်းသဘောဗာလဲကိုယ်ကျေစုပြုရင်ပြုမယ်ကိုယ်ကျေစုမပြုရင်မပြုဘူးဒါပဲသာသာတပစ္စည်းကြားလို့မဟုတ်ကိုယ်ကျေစုပြုစီဖြစ်စေမပြုစီဖြစ်စေအကျေစုပြုဒါသာလဲဒါတော့ဒီသာသာပစ္စည်းကျင့်သုံးနေနေတဲ့ပစ္စည်းဆိုလို့တက်ရောက်မှုဖြစ်လာမှာပဲအဲတော့ဒီပထပစ္စည်းတွေခုနကဘုန်းကြီးတို့ပြောကြတာကတရနဲ့ပါဠိတရလေးလေးလာတကပရမသောတတ္ထာနဲ့ဆိုဓာတ်ရိုက်ဆိုလို့ရတဲ့သာသာတကွာဖြစ်တယ်အညာမညာချင်းချင်းနော်မိပြုတယ်အချင်းချင်းမြန်မြန်လားကျေစုပြုတယ်နေတရမိယာအနေနဲ့ကျေစုပြုဒါတတ္တနဲ့လို့ခေါ်တယ်တည့်ရဲ့ယူဆတဲ့အ ਨੇ တော့အဓိပ္ပာယ်နဲ့သဘာဝဋ္ဌနဲ့သိမြင်ခံစားတဲ့အ ਨੇ လို့ဒီလိုနှမျိုးပေါ့အဲ့ဒီတတ္တနဲ့အဓိပ္ပာယ်နဲ့သူဘာဆိုလိုရလဲဒါမျိုးပေါ့နော်တတ္တနဲ့ဆိုတာအဲ့ဒါနဲ့တည့်ရဲ့အ ਨੇ ကိုဆိုလိုရအဓိပ္ပာယ်နဲ့ဆိုတာကဆိုလိုရင်အဓိပ္ပာယ်သဘာဝစိတ်နဲ့သိခံစားနိုင်ဟုတ်ပါဆိုလိုတာဆိုစိတ်ထဲမှာသိမြင်ခံစားလို့ရတယ်အ ਨੇ မျိုးကိုဟုတ်လားအဓိပ္ပာယ်သဘာဝနဲ့လို့ခေါ်တယ်ဒီမစိုးရင်ဆရာတော်ကြီးကဘာလို့မိန့်လာတဲ့တတ္တနဲ့ကိုမိန့်လို့တာမဟုတ်ဘူးပါလေအဓိပ္ပာယ်သဘာဝစိတ်ထဲကနေသိမြင်ခံစားလို့ရတယ်ဟုတ်လားအဆုံးမမျိုးပေးသွားတာဓမ္မကြည်လိုက်လူဆိုတာအညာမညာပစ္စည်းလို့မကျင်ရဘူးအညာမညာပစ္စည်းရဲ့သဘောကကြည့်လိုက်တသား3ရောင်ထောက်ဟုတ်လားထိတ်က3ရောင်ထောက်တာမယ်ဟုတ်လား3ရောင်ထောက်တာမှဒီဂုံ3ခုကမလဲမှာဟုတ်ထိတ်ဒီ3ရောင်ဟာနှစ်ချောင်းထောက်လည်းမငြိမ်ဘူးတစ်ချောင်းနဲ့ဆိုဘယ်နှမှာမလွယ်ဘူးပေါ့တော့ဒီ3ရောင်ပြုတ်မလဲတော့အချင်းချင်းအပြင်းများနာမိပြုတ်နေရတစ်ချောင်းပြုတ်လိုက်ကျန်တဲ့ချောင်းနဲ့ရပ်တည်လို့မရနှစ်ချောင်းပြုတ်လိုက်လည်းကျန်တဲ့တစ်ချောင်းနဲ့ဘယ်လိုမှရပ်တည်ဖို့မရနော်အဲ့တော့ဒီပစ္စည်းရဲ့သဘောကိုဘုန်းကြီးတို့ပြောရရင်တော့ဘာပြောမလဲဆိုတော့ဒီကအပေးယူသဘောမျိုးဖြစ်နေတော့အကောကုန်ကြီးပင်ကောကုန်ကြီးသူကကုန်ကြီးပင်မှာကောကုန်ကြီးပင်မယ်ဟုတ်လားကောကုန်ကြီးပင်နဲ့သူကုန်ကြီးလည်းပြန်ရချင်တယ်ဒါမျိုးပေါ့အပေးယူသဘောမျိုးဖြစ်နေဟုတ်လားသူကမေတ္တာထားမှာကောကမေတ္တာထားမှာသူကမေတ္တာမတိုင်းကောကမေတ္တာမထားဘူးနေဘူးဆိုတော့ဒါကြတော့သာမန်ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ပဲနော်တကယ်သူတော်ကောင်းစိတ်တမဟုတ်ဘူးသူတော်ကောင်းစိတ်တဆိုတာသူကမေတ္တာထားသည်ဖြစ်ရင်မသာဖြစ်ကောထားတယ်ဒါမျိုးပြောနော်တချို့ပုဂ္ဂိုလ်တွေကသူတို့ရဲ့တမစိတ်တဖော်ပြနာကြည့်တယ်သူကကောင်းထင်ပြီးတော့ရေးထားတယ်ပုဂ္ဂိုလ်ကရေးထားပေါ့ဒါချိန်တာသွားတွေးတချို့ကတော့ဘာရေးထားလဲအဲသင်ကောင်းလည်းကျွန်တော်မဆိုးပါဒါဘုန်းကြီးတို့ကောင်းမြန်ပြန်ပြောရင်သင်မကောင်းရင်ကျွန်တော်ကဆိုးရမှာပဲဆိုရအဓိပ္ပာယ်ထွန်းဒီမှာကကျွန်တော်ကလက်တော့ပြန်มาပဲဆိုတော့ဒိဗေထွက်နော်เนาะอืมပြောလာသူကကိုယ့်ကိုကျေစုပြင်းရင်ကိုယ်ကပြန်ပြီးကျေစုပြုသူကကိုယ့်ဘောမှာကျေစုမပြုဘူးကျေစုမရှိဘူးဘာမှလုပ်ပေးစရာမလိုဘူးဒါမျိုးတော့အညာမညာသဘောပဲเนาะဘုန်းကြီးတို့အာမနာကံပြောရရင်တော့အမြင်ချင်းမြောင်းတဲ့သဘောပဲနော်စိတ်ထားသိသိတဲ့သဘောပဲနိုင်ငံရေးသားမဟုတ်တဲ့သဘောပဲအမြင်ချင်းမြောင်းတဲ့ပုဂ္ဂိုလ်ဟာသူများအကျိုးထက်ကိုယ့်အကျိုးကိုဦးစားပြီး
ကိုရိုးရှိမှကို့အတွက်တွက်ချေကြိုက်မှလုပ်မယ်ဆိုတဲ့စိတ်ထားမျိုးပဲတကောကောင်းစန္ဒပုဂ္ဂိုလ်မျိုးအတ္တမမနာကြီးတဲ့ပုဂ္ဂိုလ်မျိုးဟာပညာမညာပစ္စည်းသဘောမျိုးပါဒီပုဂ္ဂိုလ်မျိုးလို့ဆရာတော်ပြရင်မိန်တာအဲ့ဒီလိုပုဂ္ဂိုလ်မျိုးလို့မဖြစ်စေနဲ့ဒါမိန်လို့ရမယ်သာဇာတပစ္စည်းနော်သာဇာတပစ္စည်းလို့ကျင့်ရမယ်။ဟင်သာဇာတပစ္စည်းဆိုအပိယသဘောမျိုးမဟုတ်ဘူး။ဆက်ဆက်နေတဲ့ပုံကမှမမြ။ဟင်ဘုန်းကြီးတို့ဘုန်းကြီးတို့လည်းဘာသာရေးကောင်းအောင်ဖြစ်နေတော့ကို့ဘာသာတကူလည်းကြီးလို့မရဘူး။တခြားဘာသာတွေမျိုးတွေလည်းကြီးရမယ်။သူ့ဘာသာသူရပ်ပြင်းနော်ဘုန်းကြီးတို့ကြောင့်ဘယ်နားလို့မှာဘုန်းညာနေပါဆိုရင်သူ့ဘာသာသူရုပ်ဆိုနေကြတာလေ။ဒါမျိုးလေးတော့ဟင်ကိုယ်နဲ့ဆက်ဆက်နေကိုကတယောက်တည်းရက်တည်တာပေါ့တဲ့ဘာသာတစ်ခုနဲ့ရက်တည်နေတာမဟုတ်ဘူးတခြားဘာသာတွေရှိတယ်တခြားလူမျိုးတွေရှိတယ်တခြားနိုင်ငံသားတွေရှိတယ်အဲ့လိုဘာသာလူမျိုးနိုင်ငံခွဲခြားမှုနဲ့မရှိဘဲစွန့်နိုင်တယ်များလုပ်ပေးတာဒီလိုလုပ်ပေးနိုင်တယ်ဆိုတာကအမြင်ကျမှစိတ်တက်တဲ့အထက်တန်းကြမှဒီလိုပေးနိုင်တယ်နော်တရားပြောသူတော်ကောင်းစိတ်တတ်ရှိမှလူတော်လူကောင်းစိတ်တတ်ရှိမှလုပ်ပေးနိုင်လို့လူတော်လူကောင်းစိတ်တတ်ရှိတဲ့ပုဂ္ဂိုလ်သူတော်ကောင်းစိတ်တတ်ရှိတဲ့ပုဂ္ဂိုလ်ကမြတ်ကောင်းတာဆိုတာကြည့်စရာမလိုဘူးကိုယ့်ဘက်ကကောင်းဘာလုပ်ပေးရမလဲဆိုတာကိုလည်းကြည့်ရသူကောင်းရင်ဟုတ်လားသူကောင်းရင်သူစမ်းမယ်သူမကောင်းရင်သူခံမယ်ဘုန်းနဲ့ဘာစမ်းကိုမကောင်းရင်ကိုခံမယ်ကိုကောင်းမှကိုခံရမယ်ကိုဘက်ကကောင်းအောင်ပြုလို့ပြောဆိုဖို့ကိုဘက်ကကောင်းအောင်စိတ်ထားထားဖို့ပဲအရေးကြီးတယ်ဒါကြောင့်ဘုန်းကြီးတို့ပခုတ်ကွာဆရာတော်ကြီးတပါးကလည်းမိတ်သွားတယ်ဘာမိတ်သွားလဲသူကောင်းကိုမကြည့်ရဘူးလေကိုကောင်းကိုကြည့်ရမယ်နော်သူကောင်းတာဆိုတာမကြည့်နဲ့သူမကောင်းရင်သူခံရမှာပဲသူကောင်းရင်သူဆံရမှာပဲနော်ပြောလို့ကကိုယ်ကောင်းအောင်ကြိုးစားအနေထိုင်ကောင်းအောင်ကြိုးစားမယ်အပြောဆိုကောင်းအောင်ကြိုးစားမယ်စိတ်တက်ကောင်းအောင်ကြိုးစားဒီဆုံးမချက်ဒါသာတာမျက်စိပါနော်မစိုးရင်ဆရာတော်ဘုရားကြီးပြောလို့တာကတူနေတဲ့ပုံကိုချင်းချင်းနော်အတူနေတာကိုယ်နေတာသူ့ကြောင့်ကိုယ်ကြောင့်သူ့ခိုင်းကိုယ်ခိုင်းသူ့နီးကိုယ်နီးသူ့လူမျိုးကိုယ်လူမျိုးကုဘာသာကိုယ်ဘာသာသူ့နိုင်ငံကိုယ်နိုင်ငံသူပိုင်ကိုပိုင်ဒီလိုပဲတဲ့စိတ်မထားပဲနဲ့ဒုက္ခရောက်နေတဲ့ပုံကိုယ်တွေတွေ့ကြုံလာရင်အမြင်ကျတဲ့စိတ်သူတော်ကောင်းစိတ်ထားနဲ့စွမ်းနိုင်များပူညီရမယ်လို့မိန့်တော်မူနော်အဖိုးကြီးတို့ဒီတွေလည်းဒီရောက်တော့ဓမျိုးတွေအများကြီးကြုံရတယ်နော်ကိုယ်စိတ်တတ်တယ်ကျိုးအားတွေကဟိုတိတ်တိမ်နေရတယ်အောက်တန်းကျနေရတယ်သွားတွေ့ရဘုန်းကြီးတို့အရင်နှောင်းကပေါ့နော်ဟိုဘုန်းကြီးတို့ကုလက်တူပါလေနောင်းလိုက်လူးနေအောင်ပါကိုကျော်ဟိုကိုယ့်ကိုတိအောင်မလူတာနဲ့တူတာပဲဒါပဲกว่าမို့ဗောနော်ဘုန်းကြီးတို့2009ခုနှစ်ဗမာပြည်မှာနာခေဘေးတွေဖြစ်တော့ဗောနော်ခြေဘေးတွေဖြစ်တော့အဲ့ဒီမှာဘုန်းကြီးတို့ကြောင်းအနေနဲ့ရမုံငွေရှားပါတဲ့နိဗ္ဗာန်စေဘွယ်လောက်ပြီးတော့အဲ့ဒီမှာ3,000,000လောက်ရပါဒေါ်လာ3,000,000လောက်အဲ့လိုလုံမှန်းသိတဲ့ခါကျတော့အဲ့ဒီဖိမောက်ထဲမှာပဲရှိပါဖိမောက်ထဲမှာရှိတဲ့မူလာတန်းကြောင့်ကလေးနော်ဘုန်းကြီးတို့နိုင်ငံလူတွေဆိုပို့ပြီးတော့နားလည်းသဘောပေါက်ဖို့လွယ်ပါလေမူလာတန်းကြောင့်ကလေးဆိုနော်ဒီနိုင်ငံလူအရောသူတို့ဒီနိုင်ငံတွေ့ကြုံတာအထူးပြောစရာမလိုဘူးတခြားနိုင်ငံပုံကိုယ်တွေတွေ့နော်မူလာတန်းကြောင့်ကလေးဆိုတာတိတ်မကြည့်သေးဘူးအသိဉာဏ်တလောက်မမြင်သေးဘူးနော်အဲ့ဒီကလေးတွေကဘုန်းကြီးတို့ဒီနာဝေနာဂိဘေးကျုံနေတဲ့ပုံကိုယ်တွင်သူတို့ရံကိုရှာပြီးတော့ကလေးတွေကလာတူတယ်။ဆာသမားတွေဥဆောင်ပြုလုပ်တာပါနော်။သူတို့တဏ္ဍာမြဟုတ်လားသူတို့ဗာလေးတွေညာလေးတွေရောင်းတာတို့ဆာသမားတွေဥစည်းကုတ်ခဲ့ပေးရတော့အဲကြည့်လိုက်လေဒီကလေးတွေဆိုရင်ဟုတ်လားမဘဗမာပြည်ဗေနာနေမှာဟုတ်လားမြေပုံထောက်ပြပဲသိမှာဘလိုလူမျိုးနေတယ်တိကျတိကျမှသိအများကြီးမသိဘူးဆင်းရဲဒုက္ခရောက်တဲ့နိုင်ငံအနေနဲ့ပဲသိဘာလူမျိုးတွေမသိတိကျမှသိမယ်ဘာဘာသာကိုးကွယ်တာတိကျမှသိမယ်မင်းတို့တို့တွေသိတာပါလဲဆင်းရဲဒုက္ခရောက်နေတာကိုကြည့်ပြီးတွေ့လိုက်တာ
အမြင်ကျဲတဲ့စိတ်တော့ကောင်းစိတ်တာမျိုးဘုန်းကြီးတို့အဲ့ဒီအရင်ကဆိုဘုန်းကြီးတို့ဘလို့ဖြစ်နေလဲဆိုဟောကိုကဟောငါနိုင်ငံဆင်းရဲတယ်ငါနိုင်ငံမဲ့လူမဲ့ငါလူမျိုးလူပဲလူမဲ့ငါနိုင်ငါဘာသာပဲလူမဲ့ဒီလိုစိတ်ထားရင်ဘုန်းကြီးတို့ကလည်းဖြစ်ခဲ့တယ်အဲ့ဒီကလေးတွေအရလူလာတယ်ဟောငါတို့ကရှက်ရှာကောင်းလိုက်တာခလေးလောက်တော့မှအသိဉာဏ်မကျဲပါလားအဲ့ဒါပါပဲနိုင်ငံကြီးသားစိတ်ဆိုတာနော်သူတော်ကောင်းစိတ်ဆိုတာဒါမျိုးဘုန်းကြီးတို့အမြင်ကျေဖို့ရည်ကြည်ပါအဲ့ဒါသဟဇာတပစ္စည်းပဲမစိုးရင်ဆော်လို့ပြိုင်မိတ်လားဒါဟုတ်မိတ်လားဒီတော့ဘုန်းကြီးတို့အလုတ်လုတ်တဲ့ခါမှာကို့အတွက်မျောလင်းချက်ထားပြီးလုတ်လုတ်တယ်မျောလင်းချက်ထားပြီးလုတ်တဲ့လုတ်ရယ်ကို့အတွက်မျောလင်းချက်မထားမနဲ့လုတ်မထားပဲနဲ့အလုတ်ဆိုအလုတ်ကနှစ်မျိုးရှိတယ်ပေါ့နှစ်မျိုးမှတ်ထားမယ်ကို့အတွက်မျောလင်းချက်ထားပြီးလုတ်တဲ့လုတ်ကအင်းညမညာပြည့်စုံပုံမျိုးပဲကို့အတွက်မျောလင်းချက်မထားပဲနဲ့လုတ်တဲ့လုတ်ကတော့သဟဇာတပြည့်စုံသဘောမျိုးပဲနော်ကို့အတွက်မျောလင်းချက်ထားပြီးလုတ်မယ်ဆိုရင်မျောလင်းတဲ့အတိုင်းဖြစ်မလာတော့ဘာဖြစ်လဲစိတ်ဆိုးမယ်စိတ်ပြတ်မယ်ဒေါသဖြစ်မယ်ကို့လုတ်သမျှတွေကအလားတဖြစ်တတ်ပါကိုယ်အတွက်မျောလင်းချက်မထားဝင်နဲ့ပြုတ်လို့ပြင်ရင်ကိုကသူ့အတွက်ဘာလို့မလဲအကောင်းဆုံးဖြစ်အောင်လုပ်ပေးတာသူကအဲ့လိုအကောင်းဆုံးလုပ်ပေးတာဖြစ်လို့ကိုလုပ်ပေးတဲ့ပုံကကိုကိုတုံ့ပြန်တော့ကိုပြုတ်လို့ထားတာကိုယေရှုတင်လို့ယေရှုတုံ့ပြန်တော့မတုံ့ပြန်တော့ပြင်ကိုမှာဘာမှစိတ်ထဲမှာဖုတ်ထင်မဖြစ်ဘူးသူ့အတွက်ကြိုးရှိတာကိုမြင်ရတဲ့တွေ့ရတယ်ကြားရတယ်စိတ်ထဲမှာဝမ်းသာပီတိတွေအလွန်ဖြစ်ပါတယ်အင်မတန်ကိုကောင်းပါတယ်အဲ့ဒီလိုသူများအတွက်လှုပ်တဲ့ခါမှာဘုန်းကြီးတို့ဘာလို့လဲစိတ်စိန်နာလေးထားပြီးလှုပ်ဖို့လိုတာပေါ့နော်နော်စိတ်စိန်နာလေးအပြည့်ဝနော်ကိုကမျောလင်းချက်လေသူများကအကူအညီတောင်းလို့အကူအညီပေးတဲ့ခါသူများအကျိုးကိုလှုပ်ဆောင်တဲ့ခါမှာကို့အတွက်လည်းမျောလင်းချက်မတန်းနဲ့ပြီးတော့စိတ်စေနာလေးထဲ့ပြီးလှုပ်ပေးစေခြင်း ਨੇ ကိုတရားကြီးလှုပ်ပေးတာမျိုးမဖြစ်အောင်ပေါ့ကိုယ်အတွက်မျောလင်းချက်ထားမယ်စိတ်စေနာမပါဘဲနဲ့လှုပ်မယ်ဆိုရင်တော့ဒါဘုန်းကြီးတို့အညာမညာပြည့်စုံသဘောပဲကိုယ်အတွက်မျောလင်းချက်မထားဘူးစိတ်စေနာပါပါနဲ့တကယ်လှုပ်ပေးတဲ့သဘောကတော့သာဒါသာပြည့်စုံသဘောပါဘုန်းကြီးတို့လူတွေဟာအဆုနဲ့နေကြတာတယောက်ထဲနေတာအင်မတန်ရှားပါနော်တော်တဲ့တောင်ထဲမှာတပားတဲ့ကျင့်တယ်ဆိုပေမဲ့လို့လည်းဒီစာရတောင်ရဲ့ရှိသေးတယ်နော်ဆုံခံတာတော့ဒီကမားတွေမြည်ပြုတ်နေရတာပဲတူတူတောင်မြည်ပြုတ်နေရတာပဲနော်ဒါကြောင့်လူတွေကအဆုနဲ့နေကြပါအဲတော့တယောက်တည်းနေတာရအနည်းဆုံးတော့ဗျာကိုမိသားစုအဘုန်းကြီးတို့ဆိုလည်းဘုလိုကိုเจ้าမရဲ့တန်ခါသုံးလေးပါတော့ဆုနေရတယ်အဲတော့အလုံးလုံးရင်လေတယောက်တည်းလုံရပဲဆိုမဲ့အများနဲ့တော့ဆက်ဆံတာလေဟုတ်လားအင်္ဂါပဲလုံရလို့ပဲရပဲလုံရလို့အလုံးခုခင်မှာဆိုရင်အဲ့ဒီပညာအင်္ဂါလုံပဲမဲ့အများနဲ့ဆက်ဆံတာပဲနော်ဒါကြောင့်မို့ရှေးရှေးဆရာတော်များကတပါးတည်းနေရင်တယောက်တည်းနေရင်တရားနဲ့ညီအောင်နေအများနဲ့နေရင်အများနဲ့ညီအောင်နေဆိုတဲ့ဒီစကားလေးတွေမိန့်ထားတော့ပေါ့တယောက်တည်းနေတဲ့ကတရားနဲ့မနေတတ်ရင်ဘာဖြစ်လဲပုဂ္ဂိုလ်ဆရာတွေတွေးနေမယ်ဒီတွေးမှုကအဆုံးနိုင်အောင်ချက်နေတယ်ပုဂ္ဂိုလ်ဆရာတွေတွေးရင်တွေးတဲ့စက်တိုက်တွေးရင်နေတာဒေါသဖြစ်ဆရာဒေါသဖြစ်ထတ်တယ်လို့လည်းတွေးရဒေါသတွေကဘယ်တော့မှမမြင်ချောင်းလောဘဖြစ်ဆရာတွေးရလောဘဖြစ်စက်တိုက်တွေးရင်နေတွေးရင်နေတဲ့ကပုဂ္ဂိုလ်စိတ်ဆင်းရဲနေအဲကြောင့်တယောက်ထဲနေတဲ့ကမှာတပါးတဲ့နေတဲ့ကမှာတရားလေးတစ်ခုခုနဲ့အမေတ္တာလေးပွားနေ၊ကုံတော်လေးပွားနေမယ်။အတခုခုကမ္မထံတရားလေးအထုံနေမယ်။အဲ့ဒီလိုတရားလေးတစ်ခုနဲ့နေတတ်ရမယ်။အများနဲ့နေကြပြီဆိုအများနဲ့ညီညွတ်အောင်အစဉ်ပြေအောင်နေတတ်နော်။အများနဲ့အစဉ်ပြေခြင်းဟုတ်လား။သူ့ပြဒနာရှိရင်ကိုကအကူအညီပေးဖို့တတ်နိုင်မြတ်။ကိုယ့်ပြဒနာရှိရင်လည်းသူကလည်းစွန့်နေမှာအကူအညီပေးရတော့ပေါ့နော်။ကိုကသူ့ကူညီဖို့ဂျုံတဲ့ကမှမြှောက်လင်းချက်မထားမိဖို့ဒါလေးရေးကြည့်တော့ဘုန်းမျောလင်းကြလည်းမထားနဲ့ပြီးတော့စိတ်စိန်နာပါပါနဲ့ပြုတ်လုပေးဖို့ဒ
ဒါလေးလိုတယ်ပေါ့နော်အဲ့လိုမျောလင်းရဒါပဲနဲ့စိတ်စေနာပါပါနဲ့လှုပ်ပေးမယ်ဆိုရင်ကိုယ်စိတ်ထဲမှာကျဉ်းနှံမှုတွေရလာပါလိမ့်မယ်ဒါဟာပါလေဒါဟာသာတပစ္စည်းသဘောပါမျောလင်းချက်ထားမိမျောလင်းတဲ့အချိန်မှာဖြစ်တာများပါစိတ်စေနာမပါရင်လည်းပဲဒီလှုပ်ရတဲ့လုံကစိတ်လည်းပင်ပန်းတယ်နော်ဥပမာဆိုပါတော့ဘုန်းကြီးတို့ခုတရားပြတယ်တရားဟောတယ်ကိုယ့်ကိုယ်ပဲဥပမာပေးကြရအောင်မျောလင်းချက်တစ်ခုခုပေါ့နော်အော်ဒီလိုဟောလိုက်တဲ့ဒီလိုပြလိုက်တဲ့တွင်ငါတော့နမောကမ္မတွေဘလောက်လူမှာပဲအဲဒီလိုမျောလင်းချက်နဲ့ဟုတ်လားသင်ပေးမယ်ပြပေးမယ်အော်မျောလင်းတဲ့လူလာတန်းเนี่ยဖြစ်မပြဖြစ်မလာတဲ့ကဘာပြစ်စိတ်ပြတ်စိတ်စိန်လာလဲဟုတ်လားမပါတော့ရင်လည်းပို့ပြီးစိတ်ပြတ်လာစိတ်စိန်လာမပါရင်ဟောဝတရားချေပေါ့ဟောတဏှာကြီးဆိုတဏှာပြီးအောင်ဟောရင်ပြီးရောနာယွေဆိုနာယွေဟောရင်ပြီးရောအဲ့လိုအတဏှာပြီးဖို့နိုင်ဝက်ပြီးဖို့ကိုရထားတဲ့တရားတွေဟုတ်လားရွတ်နေမှာပေါ့ဗျာသူတို့နားလေတာနားမလဲတာရင်းပြီးအချိန်ပြီးဖို့ရေးကြည့်အဲ့ဒီလိုလုံနေတာအညာမညာပြည့်စည်သဘောပဲဘုန်းကြီးတို့ကားစားတဲ့ပြည့်စည်သဘောကျတော့တရားဓမ္မတွေဆွမ်းစားတွေပင့်ကြတယ်တစ်ပါးနှစ်ပါးဆိုရင်ဟိုလဲဆွမ်းကကားတာချက်ရတာလွှဲတာပေါ့ဗျာဟုတ်လားတန်ခါများများပြင်ပြီတန်ခါ10ပါဟုတ်လား9ပါ10ပါ15ပါများများပြင်လာရင်ဘာလို့ ਆ လဲဒီတန်ခါတွေများရင်များသလောက်အများကြီးချက်ရတယ်ချို့ဆိုရင်တညာလို့ချက်ရတယ်ညာလို့ဆွန့်ချက်တဲ့တခါတော့မရည်တညာလို့ချက်ပေမဲ့ကိုယ်တွယ်ဘာမှမျောလင်းချက်မထားဘဲနဲ့စိတ်စေနာပါပါနဲ့ချက်ပြုတ်ရင်တညာလို့ချက်ရပေမဲ့အချင်းနဲ့စိတ်မရှိဘူးနော်အချင်းနဲ့စိတ်မရှိတဲ့ကဗျာလေဇွိုင်းနေတူတာတို့မိโกဇောနန္ဒာတို့မနတ်တာတို့ဒါတွေမဖြစ်တော့ဘူးဗျာဟုတ်လားတကယ်လို့ဇွိုင်းနေတူနေမယ်မိโกဇောနေနန်းနေမယ်ဟင်းနေမနတ်ဘူးဆိုရင်တော့ဘာပြောလဲပိတ်ကိုင်းနေလို့နော်ဗျာအဲ့တော့တကယ်လို့မျောလင့်ချက်လည်းမထားဘူးတကယ်ကိုကိုကစိတ်ပါလက်ပါနဲ့တကယ်ကိုလောက်နေမယ်ဆိုရင်တော့ဘာဖြစ်လဲဟိုမမောနဲ့မပန်းနဲ့နော်ဘေးကကြည်ရတဲ့ပုံကတော့မဟုတ်လားသူ့ကြည်ပြီးတော့ဝမ်းသာအာရဖြစ်လာသူကတကယ်ကိုစိတ်ပါလက်ပါလောက်နေတော့ဒါမျိုးပြောလို့တော့နော်အဲ့တော့အဲ့ဒီလိုသာသာတပစ္စည်းနဲ့လောက်မယ်ဆိုရင်နောက်ကနေတ္တပစ္စည်းတုံးနဲ့တူလဲမိကိုအာကိုရာနဲ့လဲကျေစုပြုတဲ့သဘောလဲဖြစ်လာတာအာဇာတပစ္စည်းကျင့်တော့ရင်နေတ္တပစ္စည်းဆိုမိကိုအကုရာဖြစ်လာတာနော်ကိုကအဲ့လိုလောက်ပြလာရင်ကို့မိပြတဲ့သားလေးတွေသမီးလေးတွေလည်းဟုတ်လားဒီလိုဖြစ်လာ哦ဒီလိုလောက်ရပါလားဒီလိုလောက်ရင်တိတ်စိတ်စိတ်ချမ်းသာတာပါလားအမဘုန်းကြီးတို့ခေါင်းဆောင်များတရားဟောရင်လည်းပဲဟုတ်လားစိတ်စိနာမျောလင်းချက်မထားမနဲ့စိတ်စိနာပြီးသွားနဲ့ဟောပြီးဟောနောက်ကဘုန်းကြီးမိပြတဲ့တန်ခါလေးတွေကိုရောလေးတွေနော်အဲဆရာတော်လည်းဒီလိုလုပ်နေငါတို့လည်းဒီလိုလုပ်ရမှာပါလားဆိုတော့သဘောပေါက်နော်သာဇာတပစ္စည်းကျင့်သုံးလာတတ်တယ်သာဇာတပစ္စည်းကျင့်သုံးလာရင်ဟုတ်လားဒီပုဂ္ဂိုလ်ကိုအများကမိကိုအာကိုရာအနေနဲ့ဖြစ်လာနိုင်တယ်နော်ကိုယ်ကမိပါဆိုသာသမီတွေလေးစားကြည်ညိုအာကိုတဲ့ပုဂ္ဂိုလ်ဘဝဉာဏ်ကြည်ညိုအာကိုအားထားတဲ့ပုဂ္ဂိုလ်တွေဖြစ်လာဒါကတော့ဘုန်းကြီးတို့အစိုးရဆရာတော်ပြရရအောင်ဩဝါဒနောက်တစ်ခုခုနကဘုန်းကြီးတို့ဆရာတော်တစ်ပါးရှိသေးတယ်နော်အဲဒီဆရာတော်တစ်ပါးကြည့်လိုက်နောက်ဆရာတော်တစ်ပါးနောက်ဆရာတော်တစ်ပါးကတော့ဘုန်းကြီးတို့အမရဗုဒ္ဓမြို့တူမောင်းကျောင်းတဲ့ညဝါကျော်ဆရာတော်ကြီးနော်ပါရဏနန္ဒီယနော်ရှေ့ရှေ့လုံးကတော့ညဝါဆိုတော့ဘုန်းကြီးတို့ပဋ္ဌိုက်တို့ယမပဋ္ဌံတို့ယမိုက်တို့မာတိကဓာတုကရာတို့ဒါတွေညမှာချအဲတောင်မြို့မရဗုဒ္ဓလို့လည်းခေါ်တယ်မန္လိရဲ့တောင်ဘက်ကမြို့တောင်မြို့လို့လည်းခေါ်တယ်နော်အဲ့မှာတူမောင်းတိုက်ဆိုမှန်သူတို့ညောင်းရတဲ့နာမည်ကြီးတယ်လောက်နာမည်ကြီးလဲဆိုတူမောင်းတိုက်တော့အိမ်တော်ကတကားကြီးဖွင့်လိုက်ရင်ဟုတ်လားညောင်းပါကြရင်ဟုတ်လားအမဝေကုသတိတ်ကိုဟောတော်မူချဝေနာတိတ်ကိုဟောတော်မူဟောဟံကဆိုပြတာမျိုးဒီဟောဟံကဟောဟံကတကားကြီးဖွင့်လိုက်တာနေပြိုင်နဲ့ကြောင်းတိုက်ကဟောဟံကဆိုတဲ့အတန်ကြီးထွက်လာတယ်အဲ့ဒီလောက်တောင်နာမည်ကြီးတယ်ပေါ့ဟုတ်ဘုန်းကြီးတို့မန္တလေးခုနကမစိုးရင်ဆရာတော်ကြီးကလည်းပဋ္ဌာန်းနေ
ဇမိုက်တဲ့နာမည်ကြီးတယ်နော်မဆိုရင်ဆရာတော်ကြီးသူမင်းကုန်ဒီပကဆရာတော်ကြီးဒါပိရိကသုံးဘုံဆောင်းတဲ့ဆရာတော်ကြီးပိရိကသုံးဘုံဆောင်းပြီးမှမဆိုရင်ဆရာတော်ကြီးမှာပဋ္ဌာန်းအဲဗိဓမာတွေလေ့လာတယ်လို့သိရပါတယ်နောက်ဗရမဒီပကဒုတိယဒီပကတတိယဒီပကပြီးဆရာတော်ဆရာတော်ဥက္ကောတန်လာတော့ပြန်တော်မူကနေမှာမဆိုရင်ဆရာတော်ကြီးဒီအရေးခေါ်ပြီးတော့ပြေမာရီလေးလာတယ်ဆိုတာဒါတီဗီကတွေတီဗီကတရားတွေရပြီးမှဆရာတော်ဖျားကြီးပြီးလာပြီးတဲ့အဲ့လောက်ထီအောင်ဆရာတော်ဖျားကြီးတွေကဒီပြေမာရီကိုတိတ်ကျွမ်းကျင်နိုင်နေတော်မူချာအခုတူမောင်းဆရာနော်ဒီဆရာတော်ကြီးကလည်းတူမောင်းတိုင်းမှာမရဘူရာမြို့မှာနာမည်ကြီးဆရာတော်ကြီးဒီဆရာတော်ကြီးကတော့သူကတော့ဘာနဲ့ဒီတရနဲ့ဒိုက်ရအနဲ့ကိုဒိဗယ်ယူပြီးတော့လူငယ်တွေဆုံးမာတာအဲ့လိုဆန်းစားတွေကတနေ့တစ်ခါပြန်ပြီးတော့လူရသည်ဆမွဲအေးပြီးတဲ့အခါမှာကိုရရွာကိုပြန်ကြရတယ်။ပြန်ပြီးတော့ဝါစုတချို့ကြလဲတလနှစ်လပိတ်ပြန်ရောက်လာတယ်။ဝါစုလောက်မှတန်ခါဆုံတဲ့ချိန်ဒါမျိုးတွေဆုံးမကြတာများတယ်။အဲ့ဒီစီဝါစုကြီးဆုံးမပြီးဆော်ရီကဘာဆုံးမလဲဆိုဒီမှာကြည့်လို့ဘယ်သူမဆိုသာသာတအတူတကနေထိုင်ရတဲ့အခါအင်းညာမင်းညာအချင်းချင်းတွေဆိုရယ်စိတ်ထားစိတ်တမွေးပြီးတော့တုံးနဲ့တူသိခံပြီးမေတ္တာတရားလက်ကင်ထားပြီးနေရမယ်။ဟုတ်တို့ကရမ်းချင်းချင်းတွေပဲအတူနေတဲ့ပုံကိုချင်းချင်းပဲတကြောင်နေတဲ့တကြောင်နဲ့တူနေတဲ့ပုံကိုတွေပဲအဲ့လိုစိတ်တမျိုးမွေးရအောင်ဟုတ်အဲ့လိုကဒီကြောင်နဲ့မှတူနေတဲ့အဲ့ဒီလိုတုံးနဲ့တူကိုယ်ကြိုက်သူကြိုက်ဆိုရှင်သူစိတ်ကိုစိတ်ဆိုရှိတာအဲ့ဒီကံကြတော့အကြိုက်မတူပါနဲ့အများကြီးရှိတာဒါကိုသိခံနေရသိခံပြီးတော့တဏ္ဏမြာမေတ္တာစကားမေတ္တာကိုမူရာမေတ္တာပေါင်းကျင့်သုံးရတယ်နှုတ်မူရာမေတ္တာစကားတွေပြောတော့ကျင့်သုံးအောင်မေတ္တာစိတ်ထားအဲ့ဒီလိုနေရမယ်မိန်လို့ရနော်ဓမ္မသာလေတဲ့အရေးကြောင်းကိစ္စမျိုးကျုံးလိုက်နေတရမိအထမိကိုရာဖြစ်ကြအစစာဆင်ပင်မယ်ကိုယ်မှာကြမ်းမာရင်မကောင်းလာဘူးဆိုရင်ကိုကမေတ္တာနဲ့ဆက်ဆံပြောဆိုလာမှလူများပေါ်တိတ်ခံခဲ့မှချက်ပုတ်ပါကိုယ်ဆောက်ရှောက်ခြင်းတော့ကိုကဘုန်းနဲ့ပေါင်းနဲ့နေဘယ်သူမှကိုယ်နဲ့မကောင်းတဲ့ခါကျဆောက်ရှောက်ခြင်းမရှိဘူးနော်အဲ့လိုမျိုးတဝုဏ္ဏတီကိုတိတ်ခံပြီးမေတ္တာပြားနဲ့နေကြမှအတူတကအတူနေတိုင်းပုတ်ကိုချင်းချင်းအဲ့လိုနေတတ်မယ်ဆိုရင်တဝုဏ္ဏတူမိခိုရအကိုရအနေနဲ့ဖြစ်လာမယ်အတူတူနေကြပါလေသာသာတာဖြစ်နေပါလေအင်ညာမင်ညာစိတ်တအချင်းချင်းဆိုတဲ့စိတ်တမမွေးဘူးတယောက်နဲ့တယောက်သိခံမနေဘူးတယောက်နဲ့တယောက်မေကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာထားပြီးမကူညီဘူးဆိုရင်ဒီကြောင့်ဖြစ်လာတယ်ကဘာဖြစ်မလဲတယောက်နဲ့တယောက်မိခိုကအာကိုရအနေနဲ့မဖြစ်တော့ဘူးလေကိုမှာဟိုကအာကိုရမယ်နေမကောင်းလာတဲ့ခါကျသူတို့ဒုက္ခရောက်တာလေတခြားအရာတွေသာသွားနေရတာကိုအဲ့လိုမျိုးကြီးအချိန်ကြီးမှာတယောက်နဲ့တယောက်မိခိုရအာခိုရဖြစ်အောင်ဓမ္မပါလို့တူနေရင်တယောက်နဲ့တယောက်ဩငါတို့ဩဘုရားသားတော်ချင်းချင်းပဲအဲဒီကြောင်းနေတဲ့နေတဲ့ပုဂ္ဂိုလ်ချင်းချင်းပဲနော်အဲ့လိုမျိုးစိတ်ထားအဲ့လိုတူနဲ့တူကုညီဆောက်ရှောက်နေကြမှတူကလည်းကိုမိခိုအာခိုရဖြစ်မယ်သူကလည်းကိုမိခိုအာခိုရဖြစ်မယ်ဒီလိုနေထိုင်မှအဆင်ပြေဒါကြောင့်လို့ဒီဆရာတော်ဘုရားကြီးကပါလဲသာသာတအတူတူနေတာအင်းညာမညာချင်းချင်းနော်အတူနေတဲ့ချင်းချင်းမိသားစုမိသားစုချင်းချင်းအဆင်ပြေအောင်နေရတယ်နော်ကိုနှစ်သက်သဘောကြလို့ယူပြီးမှဟိုဟွာပြည့်မြင်ဒီဟာပြည့်မြင်နားလည်းခွင့်လုံးမှုတွေမရှိရဲနဲ့နေကြရင်နောက်ဆုံးတော့အင်းတော်ကြီးလမ်းကြောင်းကိုယ်ရသွားတဲ့ဖြစ်မျိုးရောင်းသာသမီလေးတွေရှိသေးတယ်ဒါမျိုးပေါ့ကိုနှစ်သက်သဘောကြလို့ယူထားရင်ဒီလိုပဲသိခံနေချာတော့အရာအလုံးတော့ကိုယ်ဆိုင်တိုင်ကြပဲဖြစ်လိမ့်မယ်အဲ့တော့ကိုကသိခံနေမယ်ဆိုသူကလည်းသိခံတဲ့စိတ်လေးပေါ်လာမှာကိုကမေတ္တာထားရင်သူကလည်းထားမှာကိုကကာယကမေတ္တာထားနေသူလည်းကာယကမေတ္တာထားမှာကိုကဝစီကမေတ္တာထားသူကလည်းဝစီကမေတ္တာထားမှာကိုကမနောကမေတ္တာထားသူကလည်းထားမှာဘုန်းကြီးတို့ဒီလိုလေဒီတိုင်းပါပဲအဲ့တော့ကိုကဘုန်းကြီးကတော့ဘလို့စံနေနေလဲဆိုအိုးငါကကို့ပြောရင်လေမမထဏံပြောရင်မကြိုက်ရင်မမထဏံမပြောဘူးမြောက်ချိုးသားပြောမှဖြစ်မယ်
cô giải sai nè mưu ya nè sát sa nam ya cô lại mà sát sa mà niya mà đam yêu cô mà có nè sĩ tha đi nè sát sa lại cô mà chạy u đi chạy đâu cô lại từ ba bộ mà có nè sĩ tha nè mà sát sa mi bộ thì niya mi yo nè mít đa sĩ nè sát sa nè chú giáo ế là mà đan đi con nà gá sau đó phải để mấy ngày đại điều này điều mi khô này thành ra tập hôm yêu nên điều biết xem yêu xem mà bộ đào solo ban, rồi điều này là bắt đầu bị rồi ông lột đi từ lâu mấy năm nhà đó bây giờ điều lột đi na giá đi, rồi lì la giá đi, nhà đó na đi sa đi này chỉ na giá làm nhau, từ cái đó giá nó bao ra cả, na đi phi đi ở trên xe trên thân lu bây giờ đi mấy cái rồi, từ lâu mấy năm yêu nề đã lâu về trên nhà già làm nhà nó trên này thì mới giàu về trên, ấy thì ham yêu chỉ bị rồi bây giờ năm yêu khoe luôn giàu đi ăn bát đã bị, bao giờ năm yêu, đi ăn đi bị đi ăn mà xí là bao giờ đàn năm yêu, đi ăn xí bị rồi đi ăn mà đi là bao giờ đàn năm yêu, nhà đó bây giờ bao giờ đi bà má nàng người ta, nó đi vào giàu đi vào đi được bao, đi ăn rồi đi đấy. Tại vì mình thấy ham siêu, đi la đi rồi sau đi ra là đi la bị zo, trên nào bảo nè, rồi bây giờ đâu bảo bắt đi ra đi, đi nào, để cái trên nào bảo nè, thế sau đi vào đi ra đi nào, để cái trên nào bảo nè là bảo nó, nên là mình chơi mưu số thì ham siêu là đi ra đi bị rồi, để mình chơi mình siêu bảo, cái đó đi, lâu số này rồi bây giờ này ngắm mà chơi cái này chơi cái này. Anh ấy là một nền dân khá lắm. Sau đó phía ấy là bóng chí đó. Bóng chí đó. Mưu hồ mà xí ra đi khá lắm. Nâng ngàn đuôi mà xí ra đi khá lắm. Tân ngàn đi kết hình tân ngàn đi lát bí chá. Qua lá lưu thị hà lưu là mía yu. Mà lý xá rồi. Chá nâng ngàn bó gó là sư bóng mì lá bí kết hình khen nhá. Tân ngàn bóng lưu xí ra nhạc. Mà lý xá này lưu bóng xây lọc lá bá. Khá lý hò lưu chí hò bóng kết hình khen. Cái cái nó dùng nhau nên là cái khác giờ rồi đưa ra na lý đi con, chụp na lý đi, câu ra lý quay đi, quay lại giờ là xí lại giờ, rồi tham ăn uống đi mà cái thấy nè giờ rồi, sau đó bây giờ đưa đi đi xí ăn tha, mà bây giờ cái nó cái tha tham ăn uống đi mà để ăn hoa, cái hiện tượng này cái lúc cái gì ăn hoa, cái hiện tượng này cái lúc bị đó, ăn xin đó giờ, sau đó giờ rồi chuyện cho ăn đó con nó đưa ra nó mà cho đủ rồi xem là cái cá giá thì mà phần nào cả mình đủ vào xây lọ khay lên bụng chỉ đi, đủ rồi xí là cái phần nào đi, tiền mà không xí luôn, ấy mà đủ rồi sao ao cao nào, đó là miếng miếng cái đi khai cá là đúng rồi, cá này là này nó được mình đang xào mà, là cái bộ cá này là cá nào, nó khay bao cá này sao này, bán đi ra mà giàu như bao gồm miếng này, đi vào, ấy là cái thì phần nào đi, biếu không, lão xào bao không. Thì có bà gặp bà nó phong yên rồi, đó là cái tí gặp xe con. Thá bà lê xử rồi, khu đường lì bè tí là để dù là giá đấy. Dù là bè xì ra, để cái lại là trên tông mà xì ra, để tế hạ tí bì, tế hạ mà xì bù, thì nó bèo lùi. Chú bà gồ rì chá là tế hạ xì bì, tế hạ mà tí bù. Chú bà gồ rì, ngá bà tí là chó mà tí bù. Mà tụi mình biết gì không? Mà dù vụ mà khô vụ. Thì nào đây này mà. Cô tụi vui vui nào là sư vai chạy đẹp là đó. Thì chăn sư vụ đi bà xí cháu. Rồi mẹ mẹ chăn sư vụ đi bà xí vụ. Nam yêu đi. Tụi mình biết gì dù vụ khô vụ vun lý chạy. Tụi mình đẹp tập vụ vun lý chạy. Tụi rồi đi bà đá cháu mà đi vụ. Thầm mẹ mẹ trò rô lý vụ. Đi ra lại là để tùy là bọn nó tùy tập viên khôi lý đi chọn lý đi xoay trò rô lý vô trái sáng lý đi xoay trò rô trên là dư lý giá trả là bà tùy là tí hát đi là tí thả mẹ trò tí hát xì tí là xóa là mất tí bế xa đô bà xóa là mất tí bế xa lý bà xóa là mất tí chăng xóa là mất tí thả mẹ trò mà tí tí hát là xì nè để cho mít đạt đạt đi á cao mít đạt đi á trò còn ông tiết chế mà tiêm,
်ခွေးလေးကြောင်လေးပေါ့တကယ်ကိုမေတ္တာထားအဲ့တော့ဘုန်းကြီးတို့လူမျိုးကြဘယ်လိုဖြစ်လဲဆိုတခါတလေဒီလူတဲ့တန်းတဲ့နေရာမှာတော့မနော်ဒီအလူရှင်းနဲ့မှာကိုယ်နာမည်မပိုင်စိတ်ဆိုးတယ်စိတ်ဆိုးတယ်မကောင်းနော်တချို့ဆိုကြောက်တော့မလာတော့အဲ့လောက်တွေဖြစ်တော့ဒီဒါလေးနဲ့ပတ်သက်ပြီးတော့ဒီသာသနာအညာမညာပစ္စည်းသဘောလေးနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့အတွေ့အကြုံလေးနည်းနည်းပြောပါဦးဘုန်းကြီးတို့ဒီဖရီမောက်ယိုမနေခင်အရင်ကဆောင်းဝစီပြန်နံကြောင့်တထကတာမှနေခဲ့ပါလေအဲ့ဒီမှာနေတဲ့ချင်းဘုရားနော်တော်ကြီးဘုရားဆာဆိုပြီးတော့မပြီးသေးပါဘူးဘုန်းကြီးပဲအများစုအပြင်တရားပြတရားဟောပါတယ်ဆရာတို့ကတော့ကျောင်းစာတွေနဲ့လုံပန်းနေရတယ်အဲ့ဒီချိန်မှာတော့ဘာကြုံခဲ့ဘူးလဲဆိုတော့ဒေလီစီးရီးယားတကတယောက်သူကဆမ်ဗရန်စကုတ်မှာစားတောက်ဆန်ခွင့်နေခုလိုနေရာစီပေါ့နော်ခုလိုနေရာစီမှာကြောင့်ဘုန်းကြီးတို့ဒီမှာ၈နာရီလောက်မှနေရာဝင်တယ်အဲ့ဒီတကသူစားတောက်ဆန်လေးပိတ်ပြီးတော့ညစောင်းအကြောင်းကို9နာရီလောက်ရောက်အောင်လာတယ်ရောက်လာပြီးတော့ဘုန်းကြီးတရားလေးမေးပြီးတော့အတူတူထိုင်ရတယ်ပေါ့ဗျာရမို့ချုံမှသူပြန်သွားတယ်တနိုင်တနိုင်လောက်တိုင်းအဲ့ဒီလိုနွေရာစီကာလာမယ်လို့ကြုံတယ်သူခွေးကြီးတစ်ကောင်လိုက်ပါခွေးရလည်းလိမ်မရင်ကြီးတယ်ပေါ့အဲ့လိုလေတရက်ကြာတော့သူကမလာဘူးမလာတော့လာတော့လာတယ်ပေါ့ဗျာနောက်ကြာတော့သူမလာနိုင်တာလည်းဘုံညာဆောင်းစီပြန်နံကြောင်းဒီဘက်ကပုံကိုယ်တွေတော့ရောက်ဘူးပါလေချုပ်ဖို့ချောင်းကျဲဆရာတော်မပြသူပဲစိုက်တယ်ဝါနာမအိမ်မှာဘုံကြီးတို့စားပင်တပြည်နေအများကြီးစိုက်တာရှိအဲ့ဒီပင်တွေကိုဘုန်းကြီးတို့ရေလောင်းမှရေနဲ့ထူးတော့ဟောပါဦးပိုက်လေးပွင့်ပြီးဒီလိုရေပန်းနဲ့လောင်းတာပါအဲ့လိုလောင်းနေတဲ့ချိန်မှာဟာမင်ပတ်ဆိုတာနှုတ်သီးကအချုံလေးနဲ့ဒီပန်းပွင့်လေးဆိုအရေဆုပ်တာပြန်ပြီးတော့ဒီလိုဆုပ်တာအဲ့တော့သူကဒီကိုရေပန်းနဲ့ရေပုံရေမွှားလေးတွေကိုသူကပြန်ရင်းနဲ့ရေတောက်တာအဲ့ဒီအကောင်လေးရေတောက်တာကျင်းရင်းနဲ့ဘုံညာသဘောကျနာအကောင်လေးတွေကအနီရောင်လေးကောင်းကောင်းစိမ့်လေးတွေနဲ့အနီရောင်ကတက11ဒီလေးနဲ့မျိုးစုံဒါလေးတွေသဘောကျပြီးတော့ရေလောင်းနေတဲ့သူတို့ကြည့်အဲ့ဒီချိန်မှာပဲနာလာနေကြတဲ့ခါရောက်လာသူနောက်ကြရင်အကြောင်းနေလျှောက်ပါလျှောက်ပြီးတော့နောက်ဒီငှက်လေးတွေကြည့်ပြီးသူကဘုန်းကြီးမေးပါဘာမေးလဲဆိုဆရာတော်ငှက်စာကျွေးပါသလားတဲ့ဘုန်းကြီးမှတော့ပြောအဲ့ဒီချိန်ထိတခါမှမကျွေးဘူးငှက်စာတနေ့တခါကြီးပြောတခါကြီးကြုတ်တော့တခါမှမကြွဘူးယာ။အဲမှာဘုညာတရိယာပြီသူ့ပြန်မေးတယ်။တခါကြီးရောကြွေးလာ။အမဗျာကြွေးပါလေခရားတဲ့။ဒါဆိုတခါကြီးကဘာရေချဲနဲ့ကြွေးလဲဆိုတော့သူကပြောတာကောင်းတယ်ဗျာ။ဒီပြောငှက်လေးတွေကြွေးတကဘာမှမျောလင်းချက်မထားဘူးလေကြွေးရတာ။အင်မတန်ချမ်းသာတယ်ဗျာတဲ့။ဒါကြောင့်မကြွေးလာတယ်။လူချင်းချင်းပေါ့ရောတငယ်ချင်းတယောက်ဒီရောညစာကျသူကညစာပြန်ကျွေးမှဒီရောကြိုက်တော့မကျွေးဒီရောအားကြီးစိတ်ဆိုးဒီငှက်လေးကြဘာမှလည်းမျောလင်းလို့လည်းမရဘူးမျောလင်းချက်မထားဘူးနဲ့စိတ်စေပါစိတ်စေနာပါအောင်နဲ့ကျွေးတော့တော်တော်စိတ်ချမ်းသာတာဆရာတော်တဲ့သူကအဲ့လိုလျှောက်တယ်ဒါနဲ့သူကဒီဟမ်းမင်းပတ်ကျွေးပုံဒီပေါ့တကြားနဲ့ရေပဲလို့ပြောရမယ်အဲ့ဒီပုံစံလေးတွေရှိတယ်ပန်းပွင့်လေးနဲ့လောက်တာအဲ့ဒါလည်းဝဲလာတယ်ငတ်စာတွေကျွေးဖို့လဲငတ်စာတွေလဲဝဲလာတယ်အဲ့ဒီအရာနေစပြီဘုန်းကြီးလဲကျွေးမိပါကျွေးပါတယ်ကျွေးတဲ့ကကြောက်တယ်ငတ်ပုံမှာတော့ကိုကဘာမှမျောလင်းချက်ထားလို့မရဘူးလေစိတ်စိမ်းနာတတ်တယ်အဲ့လိုပဲကျွေးတာသူတို့ကမနှစ်ပိုင်းကျွေးကြကြမကျွေးလို့ရှိရင်အာဆူးညံ့တာပဲအတန်ပေးကြတယ်သူတို့ကအန်ဒီရတကူအကြံကြီးနေအတန်ပေးတယ်အဲ့ဒါသွားကြည့်လိုက်ကြောင်တို့ပါတို့သူတို့အန်ဒီရရှိနေအဲ့ဒါလေးတွေသွားတွေ့ရတော့နော်အဲ့ဒီကနေပြီးတော့ဘုန်းကြီးဘယ်ဒီအောင်ကျွေးလဲဖရီမောက်ဆင်းနေတဲ့ကျောင်းကို69ခုနှစ်မှာဆရာတော်နဲ့ဘုန်းကြီးတို့ကျောင်းထောင်ပြီးခဲ့ကြတယ်။ကျောင်းထောင်ပြီးကပ္ပကေမှာကွန်ကရစ်တွေခင်းနော်အဲ့ဒီဘမဆယုံတကာကြီးဦးစီးပြီးတော့ကွန်ကရစ်ခင်းလုပ်ကြတယ်။ဘယ်လိုလုပ်ပါပဲ။ဘုလဲလှုပ်တုံးလှုပ်ဆဲပဲကျောင်းလုံးကွန်ကရစ်ကွန်ကရစ်လှုပ်ဖို့လှုပ်နေပြန်တစ်ခါအဲ့ဒီမှာကွန်ကရစ်တွေခင်းပြီးတဲ့အဲ့ဒီပုံမှာပဲဘုန်းကြီးတောင်နာလေးမှာစကြွေးတယ်တချို့အားဖြန့်ကျဲပြီးကြွေးတယ်အဲဂျိုးလေးတွေကိုတခါတလေဘုန်းကြီးစိတ်လိုလျာရှိတဲ့အကြောင်းမှလမ်းကြည့်ပြီးရင်တွေ့ကြအများကြီးပဲ15-16កောင်းလောက်ရှိတယ်
တနေ့ကျတော့ဘာကြုံရလဲဆိုတော့ဘုန်းကြီးနေတဲ့ခန္ဓာဒီဧည့်သည်တွေဝင်လာတဲ့ကပ္ပကိပ္ပမှာရှိတယ်ဝင်လာရင်သိတယ်ဘုန်းကြီးတွေကပေါ်တတ်နေကြတာပေါ့နော်ဟောထားမှာတော့ယောဂီတွေပါတယ်နေတယ်ရှိတဲ့ကနေဖို့ဒီလိုဆရာတော်ကခွဲထားတယ်ဘယ်လိုနေတဲ့ကြောင့်လဲကဘုန်းကြီးဆင့်တွေ့ပါတယ်အကမလေးတောင်ကသူ့မိဘများခေါ်လိုက်တယ်ခေါ်လာပြီးကြောင်းရောက်လာတယ်ကြောင်းနေလိုက်ဖို့အဲ့မှာဒီမှာရရှောင်းဆရာတော်တဲ့ဆရာတော်ကြောင်းလာတယ်သိစိတ်ချမ်းသာတာပဲဒီလိုရှောင်းပါအဲ့ဒါနဲ့ဘုန်းကြီးမြင်တယ်ဒီမှာကြီးဘာတွေကြည့်ပြီးစိတ်ချမ်းသာကြောင်းနဲ့ဝင်လာတော့တဲ့ငှက်လေးတွေငိမ့်ငိမ့်ချမ်းချမ်းနဲ့မြင်ရစတော့နေရမြင်သိစိတ်ချမ်းသာတာဗျာတို့အဲ့ဒါရှောင်းကြည့်လိုက်နော်ဘုန်းကြီးတို့ဦးကျွေးတာဘာမှမျောလင်းချက်မထားဘူးစိတ်စေနာတန်တန်နဲ့ကျွေးနေမြင်ရတဲ့ပုံကမှလည်းစိတ်ချမ်းသာမှုဖြစ်စေတယ်တော်ပြောကျင်တော့ဗျအဲ့ဒါပါလေမျောလင်းကြက်လည်းမတားပဲနဲ့စိတ်စိတ်နာစတန်တဲ့ကျွေးတဲ့အလုံမျိုးဟာပါလေဒါသာသနာမျက်စိပဲဒီမှာဘုန်းကြီးတို့ကတခုပြောစရာရှိတာကဘုန်းကြီးတို့လူမျိုးတွေကအာဏာတတ်တယ်အာဏာတတ်တဲ့ခါကျဘာတွေဖြစ်တာလဲတုံ့နဲ့တူလေးနေတဲ့ခါကျရင်ကိစ္စတွေကြီးငယ်ကျုံလာတဲ့ခါကျအကူကြီးတွေတောင်းညတော့ဗျာကိုကြီးတောင်းတဲ့ခါကျတချို့ကမပေးနိုင်မဖြစ်နိုင်မဖြစ်နိုင်မှသိတယ်ဒါပေမဲ့အာနာတာနဲ့ဟုတ်လားဟုတ်ကဲ့ပါလုတ်ပေးပါမယ်ဘာညာနဲ့လွတ်လွတ်ကူကတိပေးတတ်တယ်မဖြစ်နိုင်ရင်မလုတ်ပေးနိုင်ရင်ကို့မှာမဖြစ်နိုင်မှသိဆိုးစရာတွေအကြောင်းကျိုးညင်းပေးရဒါလည်းပြောကြတချို့ကြတော့မဖြစ်နိုင်မှသိပဲအတန်းနဲ့ပြောတယ်မလုတ်နိုင်မှသိရတဲ့အတန်းနဲ့သွားအမခန့်ကိုယ်အာမခံပြီးရင်တော့သေရှင်ရလွယ်ပြီခရီးမပြတ်စင်ဘူးဖြစ်အောင်စိတ်စိမ်းနဲ့တတ်နိုင်တဲ့ကုညီပေးဖို့ရည်ကြီးတယ်ဘလုံးနိုင်မှသိရတဲ့အတန်းနဲ့ဟုတ်လားရင်းဒီလိုအာနာလိုခင်မင်းဟုတ်ကဲ့ပါလို့လုတ်ပေးပါမယ်ခင်လုတ်ပေးပါမယ်လာခဲ့ပါမယ်ပြောပြီးတော့လာလည်းမလာဘူးသွားလည်းမသွားဘူးလုတ်လည်းမလုတ်ဘူးအဲ့ဒါပိုအာနာစရာကောင်းတယ်နော်ဒါကြောင့်မင်းတို့ဒီဘက်ကဆရာတော်ကြီးဟာဘယ်တော့ယုံမှလည်းပါလဲဇက်မှလည်းပါလဲအဲ့ဒီကပါဠိတော်လေးယူပြီးတော့မလုံမပြောလုံမပြောသဘောဆင်လာသည်မလုံနိုင်မပြောနဲ့လုံနိုင်မပြောယထာဝါရီတထာကာရီတထာကာရီယထာဝါရီပြောတဲ့အတိုင်းလုံလုံတဲ့အတိုင်းပြောတကယ်လို့ပြောတဲ့အတိုင်းမလုံရင်တစ်ဖက်ကထင်သိတတ်တယ်မပြောတာချက်လုံမဲ့ကဲရမလို့ချင်းကဲဂရိစကားတွေပေးတယ်တချိန်လောက်ပြတ်တာပြဿနာမရှိဘူး။နှစ်ချိန်သုံးချိန်လောက်ငါတို့ဒီဘုန်းကြီးစကားမယုံတော့ဘူး။ငါတို့ဒီပုဂ္ဂိုလ်စကားမယုံတော့ဘူးဒီလိုဖြစ်တာ။ဒါမျိုးဖြစ်တာ။အကြောင်းမလုံမပြောလုံမပြောသဘောဆင်လာသည်။အပြောတာချက်အလုံးမဲ့ကဲ့ရဲ့မတို့ချင်းနော်။ဟောသူများအကူညီတောင်းနေရင်တောင်းလာရင်လုံနိုင်မှာလုံပါ။နိုင်သမျှကိုသာတာဝန်ယူပါမနိုင်တဲ့ဟာကိုတာဝန်ယူပါနဲ့။ဘုန်းကြီးကငယ်တဲ့အရွယ်ကျတော့အဲ့ဓာရီသိမ့်နာလေဘုရားနည်းနည်းလေးကြီးလာမှအဲ့ဓာရီသဘောပေါက်တာဘုန်းကြီးတို့ပိုင်းလာရမှမှနှစ်နှစ်လောက်နေခဲ့ပါတယ်ရှစ်တော်ကပိုင်းလာရမှအဲ့ဒီချိန်မှာဆရာဘုရားကြီးကကျောင်းတက်ကလည်းထူတော်ငါသာဆာချပေးရပါတယ်အတန်းနေရာစုံတာဆောင်းဝါရီလည်းစုံလို့အများကြီးချအဲ့ဒီလိုဆာချဘုန်းကြီးလှုပ်တဲ့ပြင်မှာဘုန်းကြီးတို့ကျောင်းကိစ္စတွေလည်းဘုန်းကြီးတာဝန်ယူပါတယ်ဥပုံနေတရဘုန်းကြီးတရားဟောဖို့တာဝန်ယူထားတယ်ကျန်တဲ့ကိစ္စရတောင်းရင်အဲ့ဒီတော့ကလူငယ်လဲလူငယ်ပေါ့လေလောက်တွေကိုများများလောက်နိုင်အဲ့ဒီလောက်နိုင်တာကိုကိုယ့်ကိုဂုံယူနေတော့ကျဉ်းနဲ့နေအဲ့လိုဖြစ်တယ်ဒီနေ့တော့ဘယ်လိုဖြစ်လဲဆိုမာစီရိတ်တာလောကမှာနာမည်ကြီးတဲ့မြောင်းဆရာတော်ဆိုတာမန္တလေးစိတ်မရိတ်တာနောက်တော့စခိုင်းဓမ္မဆွမ်းရင်နေတူတော်ကြီးပြန်တော်မူသွားပါတယ်အဲ့ဒီဆရာတော်ကြီးနဲ့ထိုက်လျောက်ရင်းနေတော့သူဟာဆရာဒီဘုန်းကြီးတို့ဘာကဇီဝတာဒါနတန်ကဆေးရုံမှာလာဆေးရုံတက်ကြတာကြတော့ဘုန်းကြီးသိတော့သွားမေးပါသွားမေးတော့ဆရာဘုရားကြီးကနောက်တော့ပြန်တော်မူသွားတာပါပဲဆရာဘုရားကြီးကဘုန်းကြီးကိုမေးတယ်ဥဂောတိရကြီးဘာတွေလောက်နေရလဲကိုယ်ကလည်းဘာလုပ်လဲလူငယ်အယူရလဲတက်ကြနေအာဒီရောစားလဲချားလဲကြားလဲဟောရဖာကြီးလုပ်တယ်ညာဆရာဘုရားကြီးကတိုးမေးသူတို့နဲ့မိတ်သွားတယ်ညာဘာမိတ်သွားလဲခောတိတာမနိုင်ဝန်ထိုင်ဝင်ပြီးတည်တတ်တယ်ဖြစ်ဒါပဲမိတ်
ဟုတ်လားနော်မနိုင်ဝန်ထိုင်ရင်ဝင်ပြီးသိတတ်တယ်ကျုပ်လို့တာပါလေဆိုတော့ခုမနိုင်တာပြီးမဖြစ်နိုင်တာသွားဂရိပေးတာလေဂရိပေးတော့ဂရိပြတ်တာပေါ့ဖြစ်မှမဖြစ်နိုင်တော့သွားဂရိပေးမဖြစ်နိုင်မဖြစ်နိုင်တဲ့ဆွဲကြောင်းဆုံးကနေပြောရတယ်မဖြစ်နိုင်တာမဖြစ်နိုင်ကြောင်းမပြောဂရိတွေပေးဟောဂရိတွေပြတ်ပြတ်တော့နာမည်ပြတ်တာပေါ့ဗျာဟမ်နာမည်ပြတ်တဲ့ခါကျောင်းအာမကိုဘွားတုံးလို့မရတော့ဘူးနော်ဒီဘုန်းကြီးစကားတော့ငါဘယ်တော့မှမယုံလို့ဒီလူစကားတော့ဘယ်တော့မှမယုံတော့ဘူးဆိုရင်ဟာနာမည်သိသွားတာပြောတယ်နော်မနိုင်ဝင်ဆိုတာမထားရဘူးဟောဒီတာမနိုင်ဝင်ထားရင်ဝင်ပြီးသေးတတ်တယ်ဒါလေးမှတ်သားမယ်နော်ဓမ္မစီမြောင်ရိပ်တာဆရာတော်ရောက်ဘုန်းကြီးမိတ်သွားတဲ့စကားပါနောက်ဘုန်းကြီးတို့ဘာပြောဖို့လိုသေးလဲဆိုဒီမိဘများဆရာသမားများနိုင်ငံခေါင်းဆောင်များဟမ်မိဘများဆရာသမားများဟာမိဘများအရင်ပြောကြတော့ကို့အတွက်ကိုမျှော်လင့်ချက်ထားပြီးဒီသားငယ်သမီးငယ်လေးတွေကိုစောက်ရှောက်ရင်စောက်ရှောက်တာတစ်မျိုးကို့ကိုမျှော်လင့်ချက်မထားဘဲနဲ့သားငယ်သမီးငယ်များစောက်ရှောက်တာတစ်မျိုးပေါ့နော်နော်ကို့ကိုမျှော်ကို့အတွက်မျှော်လင့်ချက်ထားနော်စိတ်စိမ်းသာပါမနေတော့စောက်ရှောက်ပါလေဒီကျောမျောလင်းကြမထားစိတ်စိမ်သာမှဆောက်ချောက်တာမျိုးနှစ်မျိုးပေါ့ဘုန်းကြီးတို့ဆရာသမားတွေလည်းဒီတိုင်းပဲတပည့်လေးတပည့်ကိုဆောက်ချောက်တယ်ကို့အတွက်မျောလင်းကြနဲ့ဆောက်ချောက်တာဒါကကို့အတွက်မျောလင်းကြမထားဘဲနဲ့ဆောက်ချောက်တာဒါမျိုးပေါ့နိုင်ငံခေါင်းဆောင်ဆိုတဲ့ဒီတိုင်းနော်တိုင်းသူပြည်သားတွေကို့အတွက်မျောလင်းကြထားပြီးဆောက်ချောက်တာမျိုးမှဖြစ်အောင်သူများဟုတ်လားတိုင်းသူပြည်သားချမ်းသာကို့အတွက်မျောလင်းကြအဘိဆောရတာကိုတို့မျိုးလင်းကြံတောင်းဆောက်ရဒီလိုနှမျိုးမှတ်ထားဒီတော့သာဇာတပစ္စည်းဆိုတာကဘယ်လိုဟာမျိုးလဲဆိုရင်ကို့အတွက်မျိုးလင်းကြံမထားဘဲနဲ့ဆောက်ရှောက်တဲ့မိဘကောင်းတဲ့တူကို့အတွက်မျိုးလင်းကြံထားပြီးဆောက်ရှောက်တဲ့မိဘကောင်းမိဘကောင်းလို့ဆိုလို့မရကို့အတွက်မျိုးလင်းကြံထားပြီးဆောက်ရှောက်တဲ့ဆရာသမားမျိုးဆရာကောင်းလို့ပြောလို့မရကိုယ်တော်မျောလင်းကြထပြီးအုတ်ချုပ်တယ်ခေါင်းဆောင်မျိုးလဲခေါင်းဆောင်ကောင်းလို့ပြောလို့မရဒါကြောင့်သားဇာတပစ္စည်းဟာကိုယ်တော်မျောလင်းကြမထားဘဲနဲ့ဆောက်ရှောက်တဲ့မိဘကောင်းနဲ့တူတယ်ကိုယ်တော်မျောလင်းကြမထားဘဲနဲ့ဆောက်ရှောက်တဲ့ဆရာကောင်းနဲ့လည်းတူတယ်ကိုယ်တော်မျောလင်းကြမထားဘဲနဲ့ဆောက်ရှောက်တဲ့နိုင်ငံခေါင်းဆောင်ကောင်းနဲ့လည်းတူတယ်ဒါနဲ့ပတ်သက်ကုန်ပြီလို့ဒီမှာမိဘတွေလည်းပါတော့နော်သာသမီလေးတွေကိုဘုလိုနိုင်ငံအဓိကပညာရေးတစ်ခုလည်းတော်တော်ကြည့်တယ်။ဈာနာတွေမကြည့်ဘော့လိမ္မာရေးချမြင်ရှိဖို့ဘာသာယဉ်ကျေးမှုတွေမပြောက်ဖို့ဒါတွေမကြည့်ဘူး။ရှေးရှင်းတော့အဲ့လိုမဟုတ်ဘူး။မိဘဆိုတာကဒီသာသမီလေးကိုအကုန်ကြည့်ရ။ဘုရားရှင်လက်ထက်ကနာရဘင်ကျောင်းတကတထေရင်နော်။အစေလုံးကျောင်းတော်ကြီးဆောက်လုပ်တူတန်းတယ်။သူသာသမီတွေရှိတယ်။သမီတွေကတော့တော်ဝင်ရပါတယ်နော်။တချို့သမီးတွေသူနာရဘင်တထေကြီးကတောတာပါဆင့်သူသမီးတယောက်ကဆိုတရာကဆင့်ရောက်တော့သမီးတွေငယ်ရောဖေဖေဆိုဂျာနီကန်တို့အဲ့လိုဟောတာရှိတော့အမျိုးပေါ့နော်သူကဆင့်ကအဲ့လိုမျိုးဘာဖြစ်လို့ဒီအဖေကိုမိပြုပြီးဒီသားသမီးတွေကတောတာပါတရာကနေဖြစ်ကုန်တယ်အဲ့တော့ဒီမှာဗာကျန်းနေလဲသားတယောက်ရှိတယ်မောင်ကာလလို့ခေါ်တယ်သူကကြတော့တထေးသားပြီပြီပေါ့တော့ဟာစာမူဟာယူဟာဒီလိုချိန်ကုန်တာဒီလိုချိန်ကုန်တော့တခါကြီးကစိတ်မချမ်းသာဒီသားကိုဘယ်လိုပြုပြင်ရမလဲအမြဲတမ်းစဉ်းစားတနေ့တော့သူကဘာလုပ်လဲဆိုဥပုံနဲ့ဥပုံနဲ့အန်ဒီလာတော့ဒါဖေဟာကြောင်းသွားပြီးအိုးဆောင်ပါဥပုံဆောင်ရင်ဖေဟာဟုတ်လားသူ့မက်လောင်ဖေဟာမဟုတ်ဘူးဗျာအဘမငွေတရားလောက်ပြင်တော့မရဘူးလားဒေါ်လာတရားလောက်ဆိုတော့ပြုံးပြီတော့ဆောင်းငွေတရားလောက်ဆိုဘာမှလုပ်မဖြစ်ဘူးဟုတ်လားဒေါ်လာတရားပေးမယ်ဟုတ်လားသူတို့နှစ်သက်သဘောကျလောက်အတိုင်းတာတွေပေးလာမှပြီးတော့သွားဆောင်းတာရှိရှိလို့ကတော့ဘုရားကြောင့်တော့ဟုတ်ဆောင်းပြီးတနေ့ကတညာလုံးဆောင်းပြီးမှမနေ့မှပြန်ခဲ့တဲ့သဘောရှိတယ်ဘုန်းကြီးတို့ဟိုအညာဒေသတွေမှာရှိသေးတယ်ကျောင်းသားဥပုသ်ဆောင်နေမနေ့ရောက်မှပြန်လာပြီးဥပုသ်ဆေးတယ်ဥပုသ်ဒီလာယူပြီးမှပြန်ငယ်ချာအဲ့လိုပဲတော့မောဂလဘာလုပ်လဲဆိုတော့ဘုရားကျောင်းသွားတယ်ကျောင်းသွားပြီးဘာလုပ်လဲကိုနေနိစ္စတယောက်ဥစဉ်တပါးပါးဒီဟာသွားဒီလာယူတဏှာမှာအိတ်ပေါ်ချက်သူ
con muốn sao đâu em vẫn đang liên lạc biên là biên là rồi mấy lâu đẹp bộ gạo ngã đá lấy bộ sòng đá để xa xa mà về để cha chơi yêu là chơi mua bộ sòng đâu có mấy áo bà này rồi bê bê đó là đi à tôi đi à gì gì là du lịch sao đâu sẽ làm chịu rồi đi à lấy giải ở biên trời ta đâu mà sao mua à chưa mà là mấy giờ xem chăn đâu thì giờ đấy đá liền nó qua mà xua để thế vẫn là lâu này làm đi bộ thế cả nhà tu sĩ mà cái này tu tu lúc biểu biểu mới xin được giả xây khu này nó u bộ số à là dân u bộ là dân u bộ là cái u là vì u bộ tham yêu sĩ là sĩ ở đây chơi à u bộ đi là cái gì cả thắc khổ à đây thế cả là u bộ sau thế cả cho phi à sau mà đó là địa vị cũng thế cả cho phi à đó là phòng bên à tu chơi đam mê đó u bộ giả đam mê mà nấu được cả giả tu à biểu lại cái à đó thì thế cả u bộ sau đó nó phải gì à để ăn nạc cái à, cái gì để ăn cái đó, nó phải cái gì để cho cha, cái đó để ăn nạc, nó phải ăn gì là đi là chịu chịu, cái đó thì cái gì, tinh thần này nó, cái đó là phải ăn gì, trong cái nhau đấy, phải ăn gì toàn đó, phải ăn gì toàn đi là chịu đó, phải ăn cái này nạc cái đấy, đó là bản mi thứ gì là bao giờ rồi, nai này tôi làm chuyện đó rồi làm chuyện đó rồi cái gì tôi làm công việc này nhiều lắm tôi nhà luôn tôi nhà luôn mình đang lên làm cái gì anh đi ra nhà miếng làm đó là cái thằng số là mình lôi chuyện đó rồi bây giờ ta đã mi đi được rồi như vậy luôn bây giờ ít được khui ra mới bị một mâu thuẫn phát sinh để cái lúc đó mà đi ra thay nhà bây giờ lấy mà bị một lần lôi đi và ra trên trên mũi mùi đi là bê bồ lô đấy, hổng lô, hổng như cô này này thì đang trông mà đi mà cô lì thì chỉ bán được cô lì, nhá cô lì thì đi mà đa giá còn là sẽ hơi nhá, cái còn lì thì tham bát tham nói gì chỉ đấy, đến nay giáo dục giáo cái bài này quý bạn nào xuống nên làm yêu, không nào, đây sẽ xuống mà lên đi à được cú, à bao nhiêu xuống mà lên đi được cú, à bao nhiêu cô lì, đủ bây giờ, hôm nay đại lý mà tham nói đại đây còn này, đúng không? Cú dùng nào mà đáp bông dài dù tao mà xô xa lo ra đáp bông dài dù tao rồi dù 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 xô rồi đó là cú cú bây giờ tôi kèm mà nó rồi lột đánh thả tham nhớ đuối khó bởi vì lúc đó bởi vì lúc đó tất đánh này để chênh đến đi tìa mà chênh mà tôi lúc đó đi tìa lâu mà nên bắt đá vì khó giả bió chăm xô yên ô vui văn là tôi là xô ní nằm yô xì bà là đá tì tao rồi, hola, cho nên bây giờ giờ thì bà bây giờ mình đi ra thay nào đi, biểu số làm đi, tiền bây giờ mình làm như vậy, nó biểu số đi là tiền bây giờ mình, sinh thái đi là tiền bây giờ mình, phi vi diễn bộ, cái này nó bị quá nhà này như vậy, ai mà, đó mình tự thi ra đó, là sinh nhật giờ sau mà đã phải ra lại xí ra ba mươi đứa lại xí đó, mà đi vào con này tu sửa xong mà vào đã đã ra đã biết gì vậy nào được biểu ông nó nào được vào là khách chân nhau của phi à xong mà vào là rồi xử lý miết xả rồi lo khỏi đấy nó chuyện mình u phô miền gì đó xử lý miết xả rồi rồi coi như bé mà này rồi nhà mà đã ghi chi à sao đâu muốn đi lao cả em qua khi mà yêu và tin à mà cho cho mình so mình tu phi cái camino này nam em tu vào đấy tu camino này là thế mà rồi sinh viên sinh ngã gì và tu đại đồng mà sinh viên sinh lấy gì đấy thì cho cho mình là thế mà nó tu vào thì cái bên nhà ta để sưu riêng áp là ma gì rồi thì bây giờ đi cái gì vậy gì đấy bọn nó lúc đó đi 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 vào đấy đấy ở đây gì, ở đây lấy gì xin cho rồi, rồi mình gặp alo này, sẽ gả cho nhà đi mà cháu nội thì cháu sau lâu bị đó, đúng không? Thì cháu nội gì à, đi làm công tâm mari công bên nhà công nên bị rồi nên bỏ công nhà, tiền đâu đi này này, thì rồi tiền luôn trả lại. Ở đây mà bây giờ trên này là ta gì giờ ta sau đó vào trên này, tôi vào là xử lý phiền, anh tôi cháu nội theo chân là vào thế cả.
Ta di yuwa zwa e sakai myo ya myao phe ta di yuwa so da chi ba de a di ta di yuwa ma e mi ta di yuwa de si wa ni moi phwa la de khlin ngai li a ywe yauk la de ka chang pa bo de do chang ni phong chang ni na lan ne do chi ba de chang bo a di ma le chi ya la lo su be ni be si le do chi ba khli ya chang pa bo le ka ja mi ba ni na kho ya ma chai khu bo ya mi ba ni na be tu ni chin chọn đó bộ đề khám mà muốn đi đâu vậy muốn là lại mà đó clear chuyện biếng biếng đó lại lo chết à chuyện biếng biếng đó nên chuyện biếng đâu chuyện biếng biếng lại đi lo khai gặp chết à bây giờ phải lo mà nó cho biếng luôn bây giờ nó đâu bao giờ là lấy được biếng là cái clear là lo mà biếng mà giờ là cái gì đó bây giờ suy bụng suy trong bên mà nó thôi biếng lại là đi khơi nghe đi, chào đón làm đón lâu lại không, cái mà làm mà chỉ về suy đi suy bình cái đấy mà làm mà chỉ nó về em biếng, khơi ở đây mà xây nhà bị chào một tòa, nào khơi mì ba rồi xây mình nào hú, nào chào anh xào rồi tòa xào, cái bi rồi thì ta đi bên nhà đã xây dựng, bi rồi suy bộ này, chết thà cái bi anh xào rồi chỉ xào xào mà, bây giờ này khơi ở đây mì ba xây nhà chào nhau. Chào nhau là được cả chứ, sau đó tôi giải lý giải trên để chỉ đấy, vui tôi chỉ đấy, uống đi tâm bát để chỉ đấy, nhà nhà tham nhà chỉ biết đó, sử dụng lại thảo vào sao tiền như thế bao, à ta mình chờ lâu giờ xem đi để phát cái này, biếng mình đi rồi này, anh biếng mình đi, cháu mà đi, sao chú ra ra, cái gì luôn này, khai lý à. Sau đi chú sa lại đó phi về trên nữa sau rồi tiền tiền anh ấy nào phi về về nữa giang bò giàu giang bò giàu rồi giang gì mà xin lại cái tao bây giờ này bây giờ sản phẩm về ô bô lại rồi rồi bắc hàng ô bô lại đó bắc hàng đó đi bên nhà tiền mà bên nhà tiền bây giờ bên nhà tiền mình đi ra bọn nó đi mà bắc hàng mà xin tu được mà hà tam đi mà thêm nhà tham mà bao bây giờ tên này sau rồi giờ này thì kêu sao biết đó sau rồi ấy đi tham mà sa tên này sa tên là phi bên này tôi ở bên nhà cô này phi bên bên này bị sao nào đó nó tôi phải gọi là sa tên này sa chai này tôi lục xem không ấy đi chơi mà phá cái nó bị cái nó là ta đã bị lên mà đuôi là cha thứ hai lại sao nào nó sao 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 cái này tôi cảm chỉ biết mà rồi thiên gia cho gia đấy ấy mà tôi nghe nghe đúng không sưu luyện biết cả đấy, sưu luyện biết chọn ra, sưu luyện biết cho cô ấy, sưu luyện biết ưu tiên bỏ hết luôn vào đúng nào, nào đó, sao cha đó sưu luyện biết sao đó rồi tham nhân tham nhân chi à, rồi phát cái gì à, bị cái này này, đã đốt đáp xe lâu đấy rồi, phải cầm đoạt bị rồi chi trả rồi, phát chi rồi đáp xe, bây giờ huy ở đâu phát hiện huy ở alo đấy, đã rồi, phát hiện số này vào đi đâu cả, chui mũi chắp vào chui mũi cắt. Và sau hôm giờ tụ sao về tụ lâu đi miếng mềm vậy sao về chị sao về tên sao cha đi luôn đi tên đi đó bác gì nhỉ xuân ca đã cầm ô để cái hình ảnh là sao bộ lại cả cái hình ảnh là sao ngang lại đi alo bio anh chào mà để cái anh về xem bây giờ đi vào xuân cái này anh trôi cha vì so với ngang sao mà bio cứ chào mà phải luôn đi nhỉ sao bảo là hôm nay sao ngang giờ luôn, cho bà này, à, ba cái nhà mấy cháu, mấy cháu mà, để cái gì đấy, sau đó là ngang luôn, sao bị, mà bị rồi thì được, sao bị có lì là đi ra được, bỏ ra ngang nào, à giá là, không có mà sao cái vụ, cứ giả sao bị lì là mà đòn đằng, ai ở trên nó đi trên đấy rồi thì cố lại em ở đây để bị rồi. Sai à bộ sao là sao đông luôn đó là ba bây giờ mà phát hiện nhà này là đi sang cha này cái xem nhà mình nói nhà này mi ông đi ra cha nhà xem nhà sao bị bị rồi mi soi nó xem nhà bị cái phu miêu cầm một cái nhà yêu cho nó một cái nhà bên nào bây giờ phải cái này nhà này em ngoài yêu cho một cái em ngoài mà đi biểu em ngoài mà con nào cả cho dù mình anh đi bây giờ mình gọi trong như sau lâu dài, dù mà mình đi thì
ဒီမှာလည်းမနေဘူးနော်တကယ်ပညာတတ်တဲ့ပုဂ္ဂိုလ်နေစေဆိုပြီးတော့ပညာထားတာဒီမှာမနေအဲ့ဒီမှာလည်းဘာလဲကြုံရသေးတယ်ဒီဆောက်ကလည်းအဲ့ဒီဆောက်မပတ်တာကြရင်အဲ့ဒီမှာဘာကြုံလဲဆိုတာပါနေအောင်ဟိုခရီးဝဲလည်းပြန်လာရင်တော့ကျတော့ကိုလိုလန်ကြီးရမတာဘူးလေသွားရင်လာရင်အလမ်းမှလည်းဟိုလက်တွေပိုင်းနဲ့ဆုံးတော့ဖုံးနေပိုင်းနဲ့ပေပွားနေအဲသူတို့ဆွေမျိုးသားချင်းမူမတ်ကြော်လို့ပြောတယ်ဆွေမျိုးသားရင်းသွားရင်သူကကြာဟိုကဆွေမျိုးသားချင်းမလည်းမသိတော့မောင်းထုတ်လိုက်အဲ့လိုနဲ့ရှောက်လက်ပတ်သွားရင်လည်းခုနကကြောင်းတော်ကြီးပေါ့နော်အဆောင်စစ်သားတွေနဲ့ရှိတဲ့ကြောင်းတော်ကြီးရင်းကထုတ်ပြန်တာမေးပြီးဟာအဲ့ဒီဆိုရင်သူတို့တက်နေမယ်ဆိုတော့ဒကာကြီးကနေတော့ဒကာကြီးဒကာဆရာတော်ကနေတော့ဒကာကြီးကနေတော့ဗောအဲ့ဒီမှာအဲ့ဒီနိုင်ငံမှာပညာတတ်ခုနကစလူတွေကဗလာအမတ်ကြီးဆိုတော့ကဘုန်းကြီးတို့ပိဋ္ဌံပိဋ္ဌံဆိုဘုန်းကြီးတို့တော်တော်ခက်ပါဒီပါဠိစကားလုံးနေနော်ခုနားမလည်ပိဋ္ဌံနှံကြည့်ရတယ်အဲ့ဒီပိဋ္ဌံပါဠိတော်ရှိဘုန်းကြီးတို့တက်ကြတဲ့ဟာစေတင်္ဂလာဖြစ်တဲ့ကလိစာဥပ္ပေကြောင်းကျန်တော်တော်ခက်ပါအဲ့ဒါထောင်ကျော်လောက်ကျန်အဲ့ဒါကိုသူကအခွင့်တီးကရေးတယ်ဒီကရတဲ့တာမန်ပုဂ္ဂိုလ်မဟုတ်ဘူးပညာရှိမတ်ကြီးစလူတွေကဗလာအမတ်ကြီးအဲ့ဒါမျိုးဒီမတ်ကြီးကိုဘယင်ကနေသွားပြီးစုံစမ်းခိုင်းလာပါတော့သူကြောင်းတိုင်းတမှာဆရာတော်တပါးသတင်းသုံးပြီးကြားတဲ့အခါကျသွားပြီးစုံစမ်းပညာရေးချင်းသွားမေးခိုင်းလာပဲပြီးတော့ပါဠိတော်တွေထက်ကလာအဓိကတွေခက်စစ်ခက်ရတယ်အများကြီးမေးလာကိုကမဆိုင်မသွားဖြစ်ပြီးတော့ဘာမေးလဲသူကလင်္ကာလေးနဲ့မေးတယ်မေးတာကိုလည်းဟုတ်လားမဆိုင်မလို့အလင်္ကာနဲ့ပြန်ဖြေပဲပေါ့နော်သူကဟိုကမေးထားတာလေလင်္ကာပြီးတော့ဒီမှာတော့ဖတ်မပြတော့ဘူးသူပရမလင်္ကာ၃ပုဒ်အမေး၃ချက်နေနဲ့မေးထားမရဏတဏ္ဍဆောနော်မရဏတဏ္ဍဒေဂဏိကာလာကြာမရဏတဏ္ဍဆောဟာ၅ချိန်ပဲဖြတ်တယ်ခုနှစ်ချိန်ဆောတဲ့အခါတွေရှိပါသေးသလားဒီကြောင်းရတစ်ချက်မင်းဒုတိယတစ်ချက်និရောဓသမပဝေစားတယ်ဖရာယနာတွေនិရောဓသမပဝေစားနေတယ်ကျန်တဲ့ပုဂ္ဂိုလ်တွေនិရောဓသမပဝေစားတဲ့ချိန်និရောဓသမပဝေစားလို့ထတဲ့ချိန်မှာအဲ့ဒီနောက်မှာဘဝင်စိတ်ကဘယ်နှချိန်ဖို့ဇောကဘယ်နှချိန်ဒါတွေမေးတယ်တစ်ခုနောက်တစ်ခုကယသောဗျာပရိနိဗ္ဗာန်စံလုံးမူကံဤပရိနိဗ္ဗာန်စံပြီးတော့ကံကမ္မနိမိတ်ကတိနိမိတ်အာယုံယူရတာကိုအဲ့ဒီနမိတ်၃ပါးထဲမှာဘယ်နမိတ်ကိုအာယုံပြုတယ်ဆရာရှင်ပရိသေဘာစံတဲ့ကဒါလေးတွေမေးတယ်အဲ့ဒါယရုပိုက်ဆုံးနဲ့မေးတယ်ဟိုကယရုပိုက်ဆုံးနဲ့မြန်မြန်ကောက်ဖြေရေးဖြေလိုက်တာအဲ့လိုကျွမ်းကျင်အဲ့ဒီအဖြေလေးပဲပြောကြအောင်ဒီယဟန္တာတွေနော်ပရိနိဗ္ဗာန်စံပြီဆိုရင်နော်ဘဝကထွက်မြောက်ထွက်လွတ်မြောက်တော့မယ်ဆိုရင်အဲ့ဒီမှာဇောခုနှစ်ချက်စောတယ်အဲ့ဒါဇောခုနှစ်ချက်စောတယ်ပေါ့ပရိသေဘာစံတဲ့အခါမှာဒီဇောခုနှစ်ချက်စောတဲ့အခါမှာဒီဇောတွေကနေစာထုကနတ္တလက္ခဏာကြီးဆင်ញင်လက္ခဏာကြီး၃ပါးကိုပဲအာယုံပြုတ်ပြီးတော့စောတယ်ဒါဖြေသွားတယ်နောက်ဘုရားရှင်ဒီရောဓသမပတ်မှာထတဲ့အခါနော်ထတဲ့အခါဘာဖြစ်လဲဆိုတော့ဧဝဉ္ဇဏနာတိနာသောမှာဘုရားရှင်မှာဓာတ္တပုသောဓာတ္တပုစိတ်တစ်ချိန်ဖြစ်နေပြီးတော့ဘဝနှစ်ချိန်ဖြစ်ပြီးတော့ငကိုပကတိအချိန်တွေမျိုးပြန်ဖြစ်သွား။ဘုန်းကြီးတို့ပစ္စေကဗုဒ္ဓအစရတဲ့ကျမ်းတဲ့တပိသာသာဝကတွေကြတော့ဧဝတဉ္ဇဏနာတိညာနာသံသောမှာဧဝသမဘာထလာတဲ့ကအစံဆုံးတော့ခိုးသောတစ်ချိန်ကြ။ပြီးတော့ကြတော့ကျမ်းတဲ့ပုဂ္ဂိုလ်ကဘဝနှစ်ချိန်သုံးသုံးချိန်လောက်ဖြစ်ပြီးမှပဂရီအခြေအနေမျိုးဖြစ်နေ။ဘုရားရှင်ကြတော့သူရဲ့အလေးအကျင့်เนี่ยများတဲ့ကံ။နော်ဘောဆက်ဆက်ပါမိတွေကများတော့ဘဝနှစ်ကြိမ်လောက်ပဂရီနဲ့အခြေအနေမျိုးပြောင်းဖြစ်နေ။ပိစိကဗုဒ္ဓတို့ဉာဏ်နဲ့တပိသားကဘဝ3ကြိမ်လောက်ချကြပြီးမှဖြစ်ပြီးမှပဂရီအခြေအနေရောက်တဲ့ဒါလေးတွေခက်ခဲခဲဖြေသွားပါ။နောက်ဆုံးဘုရားရှင်ပြိဋိဘဆန့်သွားတယ်။အဲ့ဒီမှာလည်းသူကကတိနိမိတ်တစိတ်ကိုကအာယုံပြုတယ်ဒါဖြစ်ဘာဖြစ်လို့လဲဆိုတော့ဒီမှာမှာက
ပရိသန္တိစိတ်တို့ဘဝင်စိတ်တို့သုတိစိတ်တို့ဆိုအာယုပြုလာခြင်းတူရမယ်လို့ဆိုထားတာအဲ့ဒါကင်ထားတယ်ဗျနော်ဒါကြောင့်မို့ဒီပရိသန္တိနေစဉ်ခါလုံးကတော့ဂတိနမိတ်အာယုပြုကလို့သုတိကြတဲ့ခါလဲဒီဂတိနမိတ်အာယုပြုပါတယ်ဆိုဒီတိုင်းပြန်ဖြစ်သွားနော်ဒါတွေကတော့ခက်ခဲနေနေတဲ့တရားတွေပေါ့အဲ့လိုနီးနေတာဆရာတော်ဟာမင်းရဲ့เจ้ามาไถ่ไถ่ตันนายะตัวเลยป่ะเนี่ยไอ้เจ้ามาคนน่ะสวยမျိုးต่อเดี๋ยววงญีโดบารู้อ่ะลาเราลาเราอะยิ้มไม่ใส่กูเลยชะโหไอ้มายีเสียเปียวไอ้มาอำมาจีก็ว่าไอ้เจ้ามาตุกะยุไม่ใส่แล้วก็จะรอชะโหพญาเนี่ยชะโหเจ้าเนี่ยมะลำมะกังศีริตะสุเตเลยเมียนแห่บาศีริโหเตชะโหยะแล้วมะลำมะกังมาเปลี่ยนแน่เมียนบาปุศีริสุကျတော့ခတ်ထန်တော်မြညာရှင်နေဆိုဒီမှာတော့မိဘကဟိုလားသာသမီလေးပညာတတ်စေတဲ့တော့ဒီထဲမှာတော့ထာကျညာဆုံးပါပါတော့ဗောနော်ဒါပေမဲ့လို့ဟိုလားစိတ်နာပြီးတော့တကယ်စားလို့စေလို့တဲ့စိတ်တန်နေနော်ဘာခင်ဟိုဆရာသမားကိုတိုးတိုးတိတိသွားရှောက်တယ်တပြီတော့သားလေးစီရင်စုဖို့နဲ့ပြစ်တာကျတော့ကြီးဆောင်ရောက်လိုက်ပါအဲ့မှာဆရာဘာဖောက်ရဲ့စိတ်နာစာပဲစိတ်ဝင်စားအောင်လုပ်တယ်เนาะဒါရင်လေးမိဘကိုတယောက်တည်းမနိုင်ရင်ကိုနဲ့နေဆက်တဲ့ဆရာသမားတွေနဲ့ပေါင်းအောင်ပြီးမြုပ်ပြင်လဲခလေးတွေကောင်းလာတတ်ပါเนาะအဲ့လိုမျိုးမြုပ်ပြင်ဖို့ရည်ကြည်ပါတယ်ဒီနေ့ဟုတ်လားပြောချင်တာကမိဘကောင်ပြောနေရတယ်ဆရာကောင်နိုင်ငံကောင်တော့ကောင်းနေတော့ပြောနိုင်တယ်ဒီနေ့ဒီလောက်နဲ့တော့ကြောင်းတယ်ဒီနေ့ဟောပြောဆွဆုံးပါတဲ့တရားတော်များကိုဈာနာကြတဲ့အတိုင်းလိုက်နာကျင့်ကြအထောက်နိုင်ကြသဖြင့်မညာဖုန်ညာနေလာကိုရလွယ်ရောက်လွယ်မကြတဲ့ပုံပုံများဖြစ်ကြပါစေ။ဆရာတော်ပြပေးတဲ့စဉ်နဲ့သုံးတော်ပါဒီပြပါပြပါစေရှင်ဗျာ။ဆရာတော်ပြကြားမှာကြားလာပါစေ။သာဓုသာဓုသာ။ရှင်ဗျာအလူစင်းကျင်တာဖွင့်ပြီ။လူချင်းစင်းကရှိလား ကဲရှောက်ပါဗျာ ကျင်ညာပါဗျာ စင်းနေရှိလားဗျာ စီစဉ်မှားပါလို့ဘီယောစီရမပို့ထားလို့ရှိနေရှိဘူးလားရှိလားအရှိတယ်ဗျာကောင်းပြီ2022ခုဩဂုတ်လတတိယပတ်အလူရှင်များသည်ဝိနေယတ္တဝါများအားလုံးတွင်နိဗ္ဗာန်ကိုရည်စူး၍ဤတို့ထူထမ်းသွားကြပါ2022ခုနှစ်ဩဂုတ်လ1920ရက်ဩဂုတ်လ19ရက်နေ့တွင်ကြာရောက်တော့မြေလေးတူရိန်ဝင်းဝင်းနှင့်အထိမ်းမှကုသိုလ်ဖြစ်ဦးမျိုးကျော်မြင့်ဒေါ်အောင်မဝင်းမိသားစုစံဟိုစင်းမမြတ်တဏ္ဍာဆရာတော်အတွက်ဓမ္မပူဇာနဝကာမအလူငွေဒေါ်လာတရားကိုလှူဒန်းထားပါသည်ဝင်းနေရှင်မြေးလေးသူတိန်ဝင်းတက်ရှိကျမ်းမှာစိတ်ချမ်းသာလျက်ဉာဏ်ပညာများစားတတ်တူတို့တဲ့တို့ဘွားတို့တဲ့ပါစေသူတော်ကောင်းဥစ္စာတရားများရရှိပိုင်ဆိုင်တော်တူဖြစ်ပါစေဤတို့အလူရှင်များကစေတနာသုံးနံပြဆိုင်မိမိတို့နှင့်ဝိညာဉ်တတ္တဝါများဒုက္ခပါမလွန်မြောက်ရပါရစေခြင်းအကျိုးငါဝမ်းမြောက်ဝမ်းသာစွာဖြင့်ကောင်းမှုကုသိုလ်များကိုယိုသေးစွာပြုတန်းကြပါဤပုံများကတော့ကုသိုလ်ကောင်းမှုအစွတ်စွတ်အလူရှင်မိသားစုနဲ့တကွာဝိညာဉ်တတ္တဝါအပေါင်းတို့တက်ရှိကြမှာစိတ်ချမ်းသာကြလေဉာဏ်ပညာများစားတတ်တဖို့တိုးတက်ကြပါစေနိဗ္ဗာန်ကိုရောက်စေရာထောက်ပံ့ကောင်းများဖြစ်ကြပါစေအာလုံးဝမ်းမြောက်ဝမ်းသာစွာဖြင့်ตาดุမိဘဆရာသမားပညာရှိအရိယတူတော်ကောင်းများကို
kayaka wasika manoga nu phin pima chun lo mi ka le phana pa ya taw ma at ba di a shin phaya pi lo mi lo ko khanda ko na tat ko sel le anin ja ya so phaya shin phaya shin phaya tabi lo di taya a thau ni di chain kala a twen na tabi lo yi atat ne khanda ko ko nyat swa phaya la ka ကမ္မနာစီအရကအနေမာရေအရှင်ဘုရားမယ်ယူသိလေးစားနှကြောမယ်ပြီးတော့ကိုယ်နဲ့တင့်တော်တဲ့ဣရိယာပုနဲ့ရှုမှတ်ကြမယ်နော်အားလုံးရှုမှတ်တကကြတရားတွေထက်သောစိတ်ကြည်လင်အောင်အရာကုန်တော့ပွားမယ်ဒီသမ္မာသမ္ဗုဒ္ဓကုန်တော့ပွားမယ်နော်သမ္မာသမ္ဗုဒ္ဓကုန်တော့သမ္မာတပုတ်တန်တပုတ်ဗုဒ္ဓတပုတ်တမမဖောက်မပြန်တရားဝိညာဉ်ဖြင့်တန်ကိုယ်တော်တိုင်းသာဘုဒ္ဓလုံးစုံသောတရားသစ္စာလေးပါးတရားတို့ကိုသိတော်မူပြီးသောမြတ်စွာဘုရားအကြောင်းတမတံဘုဒ္ဓမဖောက်မပြန်တရားဝိညာဉ်ဖြင့်ကိုယ်တော်တိုင်းသာလုံးစုံသောတရားတို့ကိုသိတော်မူပြီးသောမြတ်စွာဘုရားတမတံဘုဒ္ဓမဖောက်မပြန်တရားဝိညာဉ်ဖြင့်ကိုရောတိုင်းသာအလုံးစုံသောတရားတို့ကိုသိတော်မူပြီးသောမြတ်စွာဘုရ
ပြီးတော့မေတ္တာဝါမယ်လူသားတွေအာယုံပြုပြီးသမီးငယ်လေးမေတ္တာပွားမယ်နော်လူချင်းချင်းလက်ပါချင်းခင်းချင်းကြပါစေလူတွေတယောက်နဲ့တယောက်လူသားတွေတယောက်တယောက်နဲ့တယောက်တဝူနဲ့တူလိမ့်တာလက်ပါတာခင်းချင်းကြပါစေတယောက်နဲ့တယောက်လိမ့်မယ်လက်ပါမယ်ချင်းချင်းဘယ်လိုမှဆင်မပြေတာလိမ့်တာလက်ပါတာလဲစားတာဒီမှာကင်းရှင်းကြပါစေထင်သေးခြင်းချင်းချင်းကင်းရှင်းကြပါစေတယောက်နဲ့တယောက်ထင်မြင်သေးတဲ့အကြည့်တွေအပြောတွေထင်မြင်သေးတဲ့ဆက်ဆံမှုတွေမှာကင်းဝေးကြပါစေစင်ရဲ့လူချင်းချင်းချင်းကင်းရှင်းကြပါစေတယောက်နဲ့တယောက်ဆင်းရဲအောင်နှိပ်စက်ညှင်းဆဲသက်ပြတ်တိုင်းကြမှာကင်းကြပါစေပြီးတော့ကိုယ်အားထုတ်နေကြကင်မရာကိုဆက်လက်အားထုတ်မယ်နော
ခုနိုင်တဲ့ဆမ်နေရှိသွားပါပြီဒီလိုချင်းပြောထိုင်နိုင်ကြတဲ့အတွက်ဘုရားတို့ဝမ်းမြောက်အောင်သာတခေါ်ပါလေသာဓုသာဓုသာဓုတက်တော်တက်တာထိုင်ကြမယ်နော်မိဂုံးလေးတွေမိကြဖြစ်ကြနိမေကုံကသက္ကဋ္ဌိတ္တိဖြစ်ပုံကိုရှင်းပြပြီးတော့ယောဝိနာသိညာသင်္ကလဝိညာဉ်တို့ဤတာယဝေနိဘယ်လိုဖြစ်ပါသလဲအဲဒီယောဝိနာစသည်တို့ရဲ့အပြည့်ဟာဘယ်လိုဖြစ်ပါသလဲယောဝိနာသိညာရင်းနဲ့ပတ်သက်တာယဝေဆိုတော့ဘယ်လိုဖြစ်နေသလဲဒါရီအပြည့်ကဘယ်လိုဖြစ်သလဲအဲ့ဒီယောဂီနာတို့ထွတ်မြောက်ရာကဘယ်လိုဖြစ်ပါမလဲ။ဒါလေးလေကိုဉဏ်စွာရှင်းပြပြီးဖြစ်ချနိုင်မှာ။အင်းဒီမှာဒေါက်ကင်တန်းတွေဖြည့်ကြည့်ပါအောင်ဗျာဘူးကြည့်ပါလေရှင်ဖေဟာအဲဒီမှာကျွန်တော်ဆန်းတော်ပါဗျာဒီမှာဖေဟာတက္ကရာတိတိတက္ကရာတိတိရမမိအနာကိုနာသူတပါလို့ဦးချမယ်နေမိခနာကိုကိုခင်တွေ့တဲ့စိတ်ဓာတ်တွေကအကြောင်းလို့ထင်ပါရဲ့ဗျာမိကိုကိုခင်တွေ့တဲ့အခါမှာဆက်ယုံဝိတနာစသည်တို့ရဲ့တရားဝေဒီအဖြစ်ဖြစ်ပါတယ်みたいな。ヨウィダナサティジョイピッティエペディဖြစ်ပါလေヨウィダナサティジョイထွံ့ရရသည်ဖြစ်ပါတယ်ဖြစ်ပါတယ်ခါရယုတ်ဝိတနာတွေရတော့ခံစားထိုင်ခံစားမှုကတော့ညက်တဲ့မှုတနာနဲ့ဆွေးလမ်းမှုဖြစ်တယ်ဆိုရင်တော့စိတ်ထဲမှာตายာဝယ်လို့ထင်ပါလေခင်ဗျာအဲ့လိုမဟုတ်ဘဲနဲ့ဒုက္ခဝိဒနာကိုခံစားရတယ်ဆိုရင်တော့အပြစ်လို့ထင်ပါလေဗျာ။ယုတ်ဝိဒနာရဲ့ထွံ့မြောက်ရာကတော့ပြီးတော့မှတရားအားထုတ်ပြီးတော့
vipassana samatha tiya bhavana mya a thu ma be phan myaw ya wi ya me lo tin ma le phya pi lo thal law be phi da ba oh my god really taru taru ba phya bhai u mai u mya ma pi ba mya မနက်ပါဗျာဆရာတော်အာတတိတော့ဥဒ္ဓမာပါဗျာပုံပါဗျာဒီကကြာမှာကျန်တော့ဗျာသက္ကာယဒိဋ္ဌိဖြစ်ပုံကိုရှင်းပြပြီယောဝေရဏစသည်ဆိုတာယာဝေဒီအဘယ်လိုဖြစ်ပါလဲယောဝေရဏစသည်ဆိုရဲ့အဖြစ်ဒီအဘယ်လိုဖြစ်ပါလဲယောဝေရဏစသည်ဆိုရဲ့ထမြောက်ရာဒီအဘယ်လိုဖြစ်ပါလဲ သက္ကာယဒိဋ္ဌိဖြစ်တာကတော့တပြောတော့ပုထုဇဉ်တွေမှာဒီမိရဲ့ယုံနာခန္ဓာဒီလိုခန္ဓာ၅ပါးကိုငါခန္ဓာငါယုံငါနာငါဆိုတဲ့အစွဲနဲ့ပေါ့ဗျာအဲ့တော့အတ္တဒိဋ္ဌိလို့ခေါ်တော့သက္ကာယဒိဋ္ဌိလို့ခေါ်တယ်ဒီ ပရမတ္ထသဘောတရားနဲ့မမြင်ဘဲနဲ့ပြီးတော့ပညာနဲ့သဘောနဲ့ကြည့်ပြီးတော့မိမိရဲ့ခန္ဓာကိုယ်ခန္ဓာငါငါဆွဲတာပေါ့ဗျာငါဆွဲပြီးတော့အဲ့ဒါအယူမားတဲ့ဟာကိုပဲဒီလိုဒီသက်ကာယဒိဋ္ဌိလို့ခေါ်ပါတယ်မိမိရဲ့ခန္ဓာမဟုတ်ဘူးဒါယုံနဲ့နာမယ်ဒါငါခန္ဓာငါယုံနာငါကုတ်ငါဟာလို့ဆွဲလန်းနေတာကိုသက်ကာယဒိဋ္ဌိလို့ အမှန်တော့ဒီယုံနဲ့နာရဲ့သဘောတရားကိုမသိဘဲနဲ့ပြညတ်သဘောနဲ့ရှုပြီးတော့ပရမတ်သဘောတရားကိုမသိနားမလဲတာပါဗျာ။ငါဆွဲလန်းနေတဲ့ဒိဋ္ဌိယောဝေရဏစသည်တို့ဤတာယာဝေသည်အဘယ်လိုဖြစ်ပါသလဲ။ယောဝေရဏစသည်တို့ဤတာယာဝေသည်ဟာဒီလိုတော့ပုထုဇဉ်ယက်စီနဲ့ကြည့်မယ်ဆိုရင်တော့ ဒီအားလုံးဟာယောဝေဒနာခံစားတာတို့တို့ဒီပုထုဇဉ်စိတ်နဲ့ဥမာအပြင်မျက်စိနဲ့ကြည့်တဲ့အခါမှာယူပါယုံနဲ့စကုနဲ့တိုက်ဆိုင်နေတာကိုတို့တို့ตาရနှစ်လက်ပွဲတကသဘောကျဖြစ်ပြီးတော့လောဘဇောနဲ့ကြည့်မယ်ဆိုလို့ဒီလိုလိုတာဟာ နာယဝေမြင်ပြီးတော့ဒီယုံနဲ့နာဒီလိုစကုနဲ့ဒီလိုဒီယူပါယုံတိုက်ဆိုင်မှုသဘောကိုသဘောမပေါက်ဘဲနဲ့ဒါကိုလောဘနဲ့နာယဝေကြည့်မယ်ဆိုလို့ရှိရင်တော့ဒါကဟောဖြစ်ပါတယ်ဗျာ။ဟိုမာယွန်းနေပါတယ်ဗျာ။အဲ့တော့ဒါကိုဒီယုံနဲ့နာရဲ့သဘောတရားကို ဒီလိုဝိပဿနာဉာဏ်နဲ့ဒီလိုတို့တေချာရှုမှတ်ပြီးတော့စက္ခုနဲ့အာယုတက်ဘောတရားကိုသဘောပေါက်နားလည်မယ်ဆိုရင်တော့ဒါတာယာဘောမဖြစ်နိုင်ပါဘူးခင်ဗျာယောဝေရဏစသည်တို့ရဲ့အပြည့်ဒီအဘယ်လိုဖြစ်ပါသလဲယောဝေရဏဝေရဏတို့ကခံစားရပါလိမ့်ဒီအပြည့်ဒီအဘယ်လိုဖြစ်ပါသလဲဒီ ကိုယ်ရဲ့ကြိုက်နှစ်သက်တာသဘောကြတာတူလို့ရှင်တာလောဘဖြစ်တာပဲဗျာဒီလိုကိုမကြိုက်တာသဘောမကြတာရှင်ဒေါသဖြစ်တာပေါ့လေအဲ့ဒါဒီလိုမရှုတတ်ရင်ဒီလိုအပြစ်ဖြစ်ပါတယ်ဗျာရှုတတ်ရင်တော့လေဝေဒနာကိုတေချာယောဝေဒနာပဲဖြစ်ယောဝေဒနာပါ ရုပ်ဝေဒနာဆိုရင်တော့လေဒါအကုကိုမဖြစ်ပါဘူးဗျာရုပ်ဝေဒနာစသည်တို့ထမြောက်ရာသည်အဘယ်လိုဖြစ်ပါသလဲဒီသောသောကဒီလိုရှောက်ထားခဲ့တယ်ရုပ်ဝေဒနာစသည်တို့ရဲ့ထမြောက်ရာအဲ့တော့ဒီလိုလိုဝိပဿနာဉာဏ်ဖြင့်ဉာဏ်မျက်စိဖြင့်ဝေဒနာကိုဝေဒနာမှန်တည်အောင်ဒီလိုခံစားမှုသဘောကိုဝိပဿနာဉာဏ်နဲ့ရှုမယ်ဆိုလို့ရှိရင်တော့
ဖြစ်ပါတယ်ဗျာဒီလိုမျိုးပဲねငါခံစားရတယ်ဒီမှာဟိုမှာခံစားမှုဝေဒနာကိုတို့တို့ဒါရနှစ်သက်ပြီးတော့လောဘဖြစ်နေတော့အကုသို့ဖြစ်ပါတယ်ဗျာလောဘဖြစ်ဖြစ်ဒေါသပဲဖြစ်ဖြစ်ဒါလောဘနဲ့ခံစားမယ်ဒေါသနဲ့ခံစားမယ်ဆိုလို့ရှိရင်လားအလုံးမှာ အကုသို့တရားဖြစ်ပြီးတော့လွမြောက်ရာထွမြောက်ရာမဖြစ်နိုင်ပါဘူးခင်ဗျာဒီပြီးတော့နားလေသဘောပေါက်တော့လောက်ရတော့ဒီလောက်ပါပဲရှိပါတယ်ခင်ဗျာဟုတ်ပါဗျာဒီလိုဖြစ်ပေးတဲ့အတွက်ကျွန်တော်ကိုကြိုဆိုဖြည့်ကြည့်ပါအောင်ဗျာ ညီမညီမကိုကြိုဆိုကြားလား ကြားပါတယ်ဗျာတီးတော့အလုပ်ထမရောက်နေတော့တီးတော့ဒီလိုမရသေးတော့ဗျာဟုတ်ပြီကောင်းပြီကောင်းပြီလုံးလုံးလောက်ဟုတ်ပြီဟုတ်ပြီကောင်းပြီနော်ဗျာပြန်ပါဗျာကောင်းပါရဲ့အချမ်းချမ်းသာပါစေခဲ့ဒီမိုက်တော်ရင်းမင်းဖြစ်မယ်ဘုရားဦးတင်ပါရဲ့ဗျာကောင်းပါရဲ့ဒီမိုက်ချမ်းချမ်းသာပါစေဒီတော့ဘုံဘုံပြည့်ရဲ့ဆုံးနေပြပါသူဗျာ တက္ကရာဒိဋ္ဌိဆိုတာတော့အယူမအမြင်မာတွေကိုတက္ကရာဒိဋ္ဌိလို့ထင်ပါတယ်ဗျာယုတ်ဝေဒနာစသည်လို့ရဲ့တာယာဝေဆိုတာယုတ်ဆိုတာခံယုတ်ဆိုတာမြေတမ်းဖောက်ပြန်နေဝေဒနာဆိုတာခံစားရတယ်အဲ့ဒီပေါ်မှာဒီယုတ်နဲ့ယုတ်ဖောက်ပြန်တာကိုခံစားရတဲ့ဟာပေါ်မှာကိုကဒီယုတ်နဲ့နံနဲ့ဖြစ်ဖြစ်နေတဲ့အကြောင်းညာအလုံးပေါ်မှာကိုကဒီယုတ်ဆိုတာဖောက်ပြန်နေဝေဒနာဆိုတာခံစားတဲ့
ဘယ်လိုဖြစ်ဖြစ်ပါတယ်လဲဆိုရင်ရုပ်ဆိုတာဖောက်ပြန်တယ်ဝေဒနာဆိုတာခံစားရတယ်ဒီပေါ်မှာငါခံစားရတယ်သူခံစားရတယ်သူငါယောက်ျားမိန်းမခံစားရတယ်လို့မြင်ချင်းဟာအဖြစ်ဖြစ်တယ်လို့ယူဆပါတယ်ဗျာရုပ်ဝေဒနာစသည်တို့ရဲ့ထွံ့မြောက်ရာဘယ်လိုလဲဆိုတော့ရုပ်ဝေဒနာစသည်တို့ရဲ့ထွံ့မြောက်ရာကတော့ရုပ်ဆိုတာခံစားအဲဖောက်ပြန်တဲ့သဘောဝေဒနာဆိုတာခံစားတဲ့သဘောအဲ့ဒီရုပ်နဲ့ဝေဒနာတို့ရဲ့ဖောက်ပြန်ခြင်းခံစားခြင်းပေါ်မှာသစ္စာလေးပါးတရားနဲ့သစ္စာလေးပါးတရားနဲ့တည်မယ်နောက်ပြီးတော့ဟိုမကင်ရှင်းပါးနဲ့တည်မယ်နောက်ပြီးတော့ပရိစ္ဆေသမုပ္ပတ်အကြောင်းနဲ့တည်မယ်အဲ့ဒီတည်ခြင်းကလည်းဉာဏ်နဲ့တည်ခြင်းမှသာထွံ့မြောက်ရာလို့တပည့်တော်မှနားလဲပါတယ်ခင်ဗျာကျောင်းမအလုပ်နားလဲပါတယ်ဗျာ။ကောင်းပါပြီ။ငါရင်ဒီလိုဖြည့်ပေးတဲ့အတွက်သာဓုသာဓုပါဗျာ။ဒီနေ့စနေနေ့ဒီပါဗျာ။ဘယ်မှညဖြည့်ကြည့်ပါဦးခွဲ။ရှင်ဗျာဥတည်ပါတယ်ဗျာ။ကောင်းပါဗျာ။မညသာဓု။ဟာတပည့်တော်စိတ်ရှင်ကတော့ဒီအဝိဇ္ဇာအဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့သဘောလိုပဲပေါ့ဗျာဒီအဝိဇ္ဇာမတိမှုမောဟတွေကြောင့်ဒီရုပ်ကိုလဲပဲဆွဲလန်းတဲ့ဝေဒနာကိုလဲအဲထူးထူးခြားခြားဆွဲလန်းတဲ့ဥပါဒံအဖြစ်တွေဟာဟာဟိုဒီလူတွေရဲ့ဟိုဒါဟာငါပိုင်ဥစ္စာဒါငါပစ္စည်းဆိုပြီးတော့အဲ့လိုဆွဲဆွဲလန်းလန်းဥပါဒံနေဥပါဒံဆွဲဆွဲဆွဲလန်းမှုတွေဟာဟုတ်ရုပ်ဝေဒနာတို့အပေါ်မှာတာယာဝယ်လို့ထင်ပါတယ်ခင်ဗျာဒီရုပ်ဝေဒနာတို့ရဲ့အပြစ်ကိုဘယ်လိုဖြစ်ပါသလဲဆိုရင်ဒီရုပ်ဝေဒနာဟာတွေဟာကိုယ့်ရဲ့အတ္တမဟုတ်ဘူးလို့ထင်ပါတယ်ခင်ဗျာဒီရုပ်ဝေဒနာတွေဟာကိုယ့်ရဲ့အတ္တမဟုတ်တဲ့အတွေ့အကြုံမျိုးဟိုမနာခြင်းလဲနာရတယ်မဖြစ်ခြင်းလဲဖြစ်ရတယ်အဲ့လိုမျိုးပေါ့ခင်ဗျာဒီရုပ်ဝေဒနာကိုအတ္တလို့ဆွဲနေတဲ့အပြစ်ကိုမြင်နေသမျှကာလပတ်လုံးဒီဟာကြီးကကိုယ့်ရဲ့ခံစားမှုတွေဟာအနိစ္စဒုက္ခအနတ္တနဲ့ရှင်ပြီးတော့ဖြစ်နေမှာပါဗျာဒီရုပ်ဝေဒနာကိုယ့်ရဲ့ထွံ့မြောက်ရာဟာဘယ်လိုဖြစ်ပါသလဲဆိုတော့ဒီရုပ်ဝေဒနာတို့ဟာဒီဟာငါးယုံမဟုတ်ဘူးငါးဝေဒနာမဟုတ်ဘူးဒီခန္ဓာငါးပါးယုံနံနှစ်ပါးကိုဆွဲလန်းမှုအပေါ်မှာဒီရုပ်ရဲ့ဟိုပေါ်အတွင်းဝေဒနာတို့ရဲ့အတွင်းအပြင်အနုအလတ်အကြံပေါ်တော့ဒီဟိုအဲ့ဒါမျိုးတွေကိုကြည့်ပြီးတော့ဒီဟာဆိုလို့ရှိရင်ဒီရုပ်တွေဒီဝေဒနာတွေဆိုရင်ငါနဲ့ဘာမှမဆိုင်ဘူးငါမဟုတ်ဘူး
nga nga atta mo ho bu so pi lo di khana nga ba yong nan na ba a paw ma nisa dukkha anatta lakkhana yi tong ma ne shu myin pi lo di megin shi pa ne jin jan ma da yogare na ro ga ni thwa myaw mwin lo tin ma le bya de bae ro ti da ro de law ba bya kaw ma yoe di lo phi phi de da lu da lu ka shu myin pi ba bya ရှင်ကြတပြီးတော့ဥတ္တမကျောင်းပါပါဒါလေးဒါလေးကျောင်းမှာချမ်းသာပါစေခင်ဗျာအဲတက္ကရာဒိဋ္ဌိဆိုတာတပြီးတော့နားလည်တယ်လို့ဆိုလို့ရှင်ဗျာယုံ난တရားတွေပေါ်မှာငါဒါသူတပါးယောက်ျားမိန်းမအတ္တကောင်းကြီးကောင်းဆိုပြီးတော့မှာအထင်မှားအယူမှားနေအတ္တကာယဒိဋ္ဌိလို့ အတ္တကာယဒိဋ္ဌိဖြစ်ကြောင်းမှာဖြစ်ပေါ်နေရပါနဲ့တသက်ပြီးဖြစ်လာနေဆိုဒီခန္ဓာ၅ပါးနဲ့တသက်ပြီးဖြစ်မယ်နောက်ပြီးအဝိဇ္ဇာအကြောင်းပြုမသိဘူးမှန်တိုင်းမသိဘူးအဝိဇ္ဇာအဝိဇ္ဇာကြောင့်လည်းဒီတက္ကာယဒိဋ္ဌိဖြစ်လာနိုင်တယ်နောက်ပြီးတော့ဗျာဖတ္တာရောပညာဝိတ္တဆိုတဲ့ ไอเดียอะไรเนี่ยเป็นอะไรเนี่ยไอ้หลุมนี้จังเลยตะกาดิฐิขึ้นมาในเนี่ยนะพี่ไม่กล้าในไม่สวยก็ป้องมีจริงเนาะมาเนี่ยเตียกูนายมีเป็นจ้ามีแค่มีจริงอย่างเนี่ยดิตะกาดิฐิขึ้นปอลาในเนี่ยดิฐิขึ้นจังชิบาสวยอย่างเช่นเปียทีนี้เราก็ปฏิบัติมีจ้าแม้กระทั่งอันนี้มาเป็นทาบว่าจ้ามาเปียไอ้เราอยู่ด้วยกันนะสวยเปียอยู่ในปฏิบัติผิดปอลาได้คันษามุ ဝိဇ္ဇနာခံစားမှုနဲ့ယုံနဲ့ပတ်သက်ပြီးဝိညာဉ်ဖြစ်ပေါ်လာတဲ့နှစ်ခုတရားရပါဆိုတာယာပွဲဘယ်လိုဖြစ်လာလဲဆိုတော့ဗျာယုံဝိဇ္ဇနာဆိုယုံတစ်ခုပတ်သက်ပြီးတော့မာဝိဇ္ဇနာခံစားမှုကောင်းတာရောမကောင်းတာရောဥပ္ပခါလူတရားတွေကတာယာပွဲကဘယ်လိုဖြစ်လာလဲဆိုတော့ဗျာအမှန်အတိုင်းမသိဘူးအိဋ္ဌသဘောတရားကိုမသိတဲ့အခါမှာတာယာပွဲဖြစ်နေဗျာဟိုက มันเยวสุรเตยาอมติอยู่ดิไอ้หลอสรเอาดิยุคเนี่ยปะทะไปตู่มาตายาป่วยขึ้นเนี่ยผิดแปลกแต่ตัวเตยาอํานาจไม่ติอนิสสะตัวไม่ติดิโหลเวยุคเวรณาดิมาตายาป่วยขึ้นดิคันษานี่มาวะเปียนะเปียวเปียยุคเวรณาสาติโลอะเป็ดติอะเปลูผิดไปดิเลยสรอ ယုံဝိရဏဆိုယုံနဲ့ပတ်သက်ပြီးရောခံစားမှုဝိရဏတွေကအမှန်အတိုင်းသိသွားပြီအဖြစ်ကိုသိသွားတယ်ဆိုတာဘယ်လိုသိမှလဲဆိုတော့ဉာဏ်နဲ့တကယ်ကိုရှုမြင်သိကြံရှုမြင်ပြီးရဲ့အခါမှာအနေစဒုက္ခအနတ္တသဘောကိုအမှန်အတိုင်းသိမှယုံဝိရဏတွေရဲ့အဖြစ်ကိုမြင်လာမှာပါဗျာဒါနောက်ပြီးတော့ယုံဝိရဏစသည်လို့ရထမ်းမြောက်ရတယ်ဗျာ ยุคนั้นเตียเอาอํานาจชุญญ์ตรงตัดไปออกมาตะบาวะเตียตีไปออกมาดิลักษณะนี้ตรงมานิสสอทุกข์อนัตตฤวสิ้นจริงปิญญญานะชุญญ์ไปออกอาจารย์จุเตียฤวปิญญ์มาตาเนี่ยอายุวิรณาฤวแท้เหมี่ยวอย่างขึ้นมาบาเพียทีนี้ก็อนุน้าเลยจ้องมาเพียก็มาเป็นที่รู้ภิเวรตะตาฤตาฤบาเลยสุจีจ้องมาเพีย ဟုတ်တယ်ပါရှင်ဗျာကောင်းပါဗျာဒီကဟိုင်းပါလေးပါလေးပါချမ်းမှာချမ်းတော်ပါဗျာဆရာတို့ဖျားလဲချမ်းပါပါစေချမ်းပါပါစေရှင်ဗျာတက္ကာယဒိဋ္ဌိကတော့ဒီယုံနဲ့ဖျားဒီခန္ဓာကို ကိုယ်ပိုင်းနဲ့သူ့ပိုင်းနဲ့သူ့ရုပ်ကိုယ်ရုပ်သူ့စိတ်ကိုယ်စိတ်ဆိုတော့အကုန်လုံးကိုကိုယ်ပိုင်းလို့ယူဆနေတဲ့အတွက်ကြောင့်တက္ကာယဒိဋ္ဌိလို့ထင်ပါလေရှင်ဗျာယုတ်ဝေဒနာတို့ဤတာယာပွဲဆိုတော့ဒီယုတ်ဝေဒနာမှာယုတ်ဝေဒနာမှာဆိုရင်ဒုက္ခချမ်းသာ
dukkha vedana ri khan sa ni ya yin ai kha ma di yauk vedana ha ta ya pwe phit pi lo po pi lo swae lan mye swae lan lo da ma yauk vedana sa yi lo ye a pye so da ga lo de pye lo a tin no thu a phin dukkha vedana ri phit de kha ma a di nga ro to ro di a phit chi de di yauk da to ro ဒုက္ခကြီးတယ်အဲ့လိုမျိုးအပြစ်တင်မြင်လာမှာဒါပေမဲ့လဲတက္ကရာဒိဋ္ဌိနဲ့ဆွဲထားတဲ့အတွက်ကြောင့်ငါဖြစ်နေတာပဲငါခံစားနေတာပဲဆိုပြီးတော့ဒီအပြစ်ကကိုယ့်အကိုယ်ကိုပုံချလိုက်တာပဲရှင်ဗျာဒီရုပ်ဝေဒနာတွေကိုယုံနဲ့နာနဲ့သဘောတရားတွေကိုသဘာဝကြကြတိမယ်သူတို့ရဲ့သဘာဝကိုသိအောင်လုပ်မယ် ပြီးရင်ဒီယုံနဲ့နှစ်ဖြာရဲ့အကြောင်းနဲ့အကျိုးဆက်ဆက်ပုံလေးတွေကိုမြင်အောင်ရှုမယ်ပြီးတော့မှဒီနေဆာဒုက္ခအနတ္တဆိုတဲ့လက္ခဏာရဲ့သုံးပါးနဲ့မြင်အောင်ရှုမယ်ဒါဖြင့်ဒီယုတ်ဝေဒနာတို့ရဲ့ထွက်မြောက်ရာဖြစ်တဲ့နိဗ္ဗာန်ကိုရနိုင်ပါပါရှင်ဗျာတက္ကာယဒိဋ္ဌိလည်းအဲ့ဒီအချိန်မှာပြုတ်သွားပါပါရှင်ဗျာ အမှန်ရည်ဒီလိုဖြစ်ပြီးတဲ့သာရိသာတို့ပါဘယ်ဓမ္မကြီးမယံဘုဖြည့်ကြည့်ပါဘုဦးတင်ပါတယ်ဗျာဟောမှာမကျောင်းမှာချမ်းတော်နေတယ်တတိယကလည်းတခါကြီးဟိုဒေါက်တာဝင်းနိုင်ဖြည့်တယ်လို့စိတ်ကဖြည့်လို့လက်မရောက်သေးလို့ဖြစ်တတိယတော့ရုပ်မှာရုပ်ကြောင့်တင်တော့ကယုံနဲ့ပတ်သက်ပြီးဝေဒနာနှမျိုးရှိတဲ့အချိန်မှာ ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာပေါ့ဗျာတက္ကရာဒိဋ္ဌိဆိုတာလေကိုယ်မှာဖြစ်နေတဲ့ယုံနံဓမ္မသင်္ခါရတွေကိုမသိဘဲနဲ့ငါသူတပါးယောက်ျားမိန်းမဆွဲပြီးတော့ဖြစ်နေတာကိုတက္ကရာဒိဋ္ဌိဖြစ်တယ်လို့ပုံပုံလို့သင်နာပူပါတယ်ဗျာယုတ်ဝေဒနာသည်ယုတ်ဝေဒနာစသည်တို့ဤတာယာဘွယ်သည်အဘယ်သို့ဖြစ်ပါသည်နည်းဆိုတော့ဒီယုတ်ဝေဒနာနဲ့ပတ်သက်ပြီးတော့ဗျာဒုက္ခဝေဒနာနဲ
တနေရာမှာလည်းတစ်ခါလေးကြာရင်ရှုမှတ်လို့ကောင်းနေပြီးတော့အေဂျန်နေတဲ့ခါကြာရင်တော့စိတ်ပါအေဂျန်ပြီးတော့နေနေပါတယ်ခင်ဗျာဒုက္ခဝေဒနာကိုခံစားနေရပါတယ်ခင်ဗျာရုပ်ဝေဒနာစသည်တို့အပြစ်ဒီအဘယ်သို့ဖြစ်ပါသလဲဆိုတော့တစ်ခါတလေကြာလို့ရှိရင်လည်းခင်ဗျာမှတ်တမ်းမှတ်နေရတဲ့ဘိုးလုံးကညောင်းညောင်းပြီးတော့အရင်မဲ့နာနေခြင်းနေပါတယ်ခင်ဗျာအဲ့လိုဖြစ်နေတဲ့အခါလဲတပီတော့ခံစားရပါတယ်ခင်ဗျာတပီတော့ခံစားရတာကိုရှောက်တာပါခင်ဗျာအဲ့အဲ့ဒါကြာလို့ရှိရင်လည်းဒုက္ခဝေဒနာဖြစ်နေတော့ဖြစ်နေပါတယ်ဆိုပြီးတော့တစ်ခါလေးကြရင်လည်းတော်တော်ကြီးကိုတင်းကြီးခံပြီးတော့ရှူရပါတယ်ခင်ဗျာအဲ့အဲ့လိုမျိုးဒါတဲ့အဲ့လိုမျိုးဆိုရင်တော့ကိုယ်မှာအပြစ်ဖြစ်နေအပြစ်ကိုမြင်နေပါတယ်ခင်ဗျာဒါတွေကိုဖုံးဖုံးလို့တင်သားတယ်လို့ပဲခင်ဗျာဒါတွေကရုပ်နံဆိုတာဒီဖြစ်အဝိဇ္ဇာတဏှာကြောင့်ဖြစ်လာတာဒါတွေကိုရှုမှတ်ပြီးတော့အဲစိတ်ကလည်းငြင်းငြင်းလေးထားပြီးတော့ဒေါသလည်းမဖြစ်ဘဲနဲ့ရှုခဲ့လို့ရှိရင်တော့အေးချမ်းချမ်းလေးနဲ့နေထိုင်လို့ရပါတယ်ဗျာတပီးတော့အဲ့လိုထင်ပါတယ်ဗျာတပီးတော့ရှောက်တာပါဗျာကောင်းပါပြီဒါတွေဒါတွေပါပဲဘုံဘုံလေးချမ်းမချမ်းသာပါစေဗျာကောင်းထုံးမမိုးထွေးဖြစ်ကြည့်ပါဦးဗျာကောင်းထုံးမမိုးထွေးကြလားငယ်နွားကြီးဖြစ်ကြည့်ပါဦးဗျာကျတော့ဗျာဥတ္တမကြီးဗျာဟုတ်ပါရဲ့ချမ်းမှချမ်းသာပါတယ်ဗျာတက္ကာယဒိဋ္ဌိဖြစ်ပုံကိုရှင်းပြပြီးတော့ရုပ်ဝေဒနာစတိတို့ဤตาယာဖွယ်သည်အပေဘယ်လိုဖြစ်ပါသလဲတို့ဤအပေဘယ်လို
bay lu phi pa da le yo we ra na tin nya tin kha ra we nya so so re di khan na nga ba khan na nga ba yon na na ba ga tin sha na shi de tat ka ya tu o tin sha shi lo ta ke shi lo tat ka ya lo kho ba de pya đi khán là ngã ba le, thiên sa phi sa, thiên lý sa, đi, ai dùng đó ra đại lộ, phi bảo là thiên sa phi bảo này le, phi sa khán là, đi khán là ngã ba, phi bảo là le, đi khán là ngã ba, thiên sa sĩ lộ tu tất cả ya lộ coi, hai mẹ đi tất cả ya o. Khán là ngã ba mà mệt đi rồi, ngã gòng tu gòng, ế tế gòng lấy bia gòng, huynh nhân gòng luôn, đi lùm miu, yêu má anh mẹ má, ế lùm, yêu má là biết bao nhiêu bia, ế là ở tất cả nhà đi chỉ lùm có bao nhiêu bia, thế cái lô là tu ba đi lùm miu về nè. Ô khán là ngã ba về chỉ để ngày đi lùm miên nó tất cả là đi chỉ mà chỉ bảo kìa. Giờ về là na sa từ rồi ta ya về đi biết bảo là đấy đi khán là ngã ba yêu. Ô, anh mà đại mà miên về nè. Khanna ngá bá lo mà miền nọ, ngá lo dù lại đi, ngá lo dù lại đó, ngá tu lo lê xì, dù lê xì đó tu xì, ngá lê tu vê nê phê bí rô mạ, ngá xì đó, ngá xô lê dây thị, tất cả đê đi phê đó, dây thị xì đó, tuê tàm mù, ngá cú, xô lô, ta ya mu tuệ ta mu chân na ariya nhất thế suy lan ngã cổ về, rồi nhất thế suy lan mu ariya phi la đi, thì nhất thế suy lan mu chân na ariya chẳng biết rồi mà, thì chân na ariya ni mà, đúng không? Alo suy lan nhất thế mu ariya, bố anh thì khán là thế điều, phi sự việc ba đi phi. Rồi, tất cả đi khán là ngã ba yêu, thì ta ya mu suy là mu nhất định mu ta ta ya phải đi, cả con này nó tiền đó rồi, rồi khán là ngã ba bỏ mà ta ya phải đi ya phi là rồi, thì chân là anh mà, cái mà chân là bỏ qua chân là vui bỏ qua chân là này thì chân là này thì ta ya phải đi, thì lo phía là bị bảo vệ thế này nè, phía này vào đấy phía. Thì cái đó thì yêu người nào tin nhà tin khai ra người nhà, khả năng ngã ba ya, rồi tự ở bị cái đó, thì khả năng ngã ba này, miễn gì là mà hậu phu, đúng không? Phía bị rồi biết gì đấy,后边别心里的，都不会死的，他可能ngã ba ya, ở bị对吧的偏。Thế kia là đi khả năng ngã bá yếp kết cụ thật kia miền mê xuyên. Bà mạ tà yà xuyên là tâm mê nì mà hậu bà phía. Yêu vui là nà sá tì rượt, thâm yào yà chá rộ. Thì tân nà rì, ạ chú mê chông nhìn nè, nây bà ngạ, thâm yào yà bà phía. Thì bí rộ tì lù vê xào khá lù bà lê phía. Không phải vậy đi lúc xem video ta lưu quá tôi mới nhớ là hồi nữa đi để chào nhà thì phải biển mì ra rồi cả thì sau này biển nuôi mì ra đồ vào tan đồ cá yo da cá yo thiên sa chỉ để cho na nó ba khăn là ngã ba ở đâu có quên những con thêm mặt đàn ngã thứ ba yo cho mình mặt thêm mặt đàn đã cả thì đã rồi đâu mà nhà nào lại đổ bao này chứ? Ở cái chỗ bây giờ sinh
ဘုရားရှင်ကိုမေးထားပါလေ။ယန္တပါဘာမေးလဲလဲရှင်ဘုရားရုပ်ဝင်တာစသည်လို့ရတာယဝေအတ္တရောဟောဘယ်လိုမျိုးဘယ်လိုပါလဲဘုရားဒီရုပ်ပဲပြပြဝိညာဉ်ပြတင်ညာသင်္ခါရဝိညာဉ်ဒီပေါ်မှာဟိုဆွလန်းပြီးတော့နိတ္တသဘောကြနေကြည်နူးနေအဲ့ဒါတော့တာယဝေသဘောမျိုးဖြစ်တော့အဲ့ဒီရုပ်တရားတွေဝိညာဉ်တရားတွေတင်ညာသင်္ခါရဝိညာဉ်တရားတွေရဲ့အိစ္ဆသဘောဒုက္ခသဘောနတ္တသဘောဒီလိုမြင်သွားရင်တော့ဒီရုပ်ဝိညာဉ်တင်ညာသင်္ခါရတွေပုံမှာကိုယ်ကအပြစ်မြင်သွားတော့အဲကြောင့်ဘုရားတရားရှိမှတ်တဲ့အခါကျတော့ဒီရုပ်ဝိညာဉ်တင်ညာသင်္ခါရတွေပုံမှာဆွဲလွန်မှုတွေ့တောင်းမှုတွေရှက်တော့ကုံတော့နေတော့ပေါ့နော်ကျင်းရပါအလိုအမလဲဒီရုပ်ရှုရှုဝိညာဉ်စိတ်ရှုရှုကြိုက်တာနေသတ္တကနာတာမြောင်ရှုရတော့ရှုရှုနေနောက်ပိုင်းတော့ဒီယောဂိနာတင်ညာသင်္ခါရဘုံမှာဆွဲလန်းနေတယ်နိတ္တမြန်တို့နဲ့ဆန္ဒရာကပယ်သွားတော့ဗျာသူမဲ့ညာလိုက်ပယ်မှာပေါ့တတ္တမဲ့ညာရောက်တော့လုံးဝပယ်သွားမှာပေါ့သူမဲ့ညာဆင်းလိုက်ပယ်သွားတော့ဒီယောဂိနာတင်ညာသင်္ခါရတွေထွက်မြောက်ရဖြစ်သွားတော့ပါအဲ့ဒီလိုဘုန်းကြီးတို့ကျင့်ဖို့ရည်ကြည်တာပေါ့နော်အဲ့တော့ဘုန်းကြီးတို့ဆက်လက်ပြီးကြိုးစားအထောက်ကြမှာ။အဲ့ဒီနေ့ဒီလောက်နဲ့ပြိမ့်မယ်နော်။နေမြို့လို့တာတဲ့ကုသိုလ်ကောင်းမှုတွေကိုသစ္စာမြို့ဆုတောင်းမြတ်ပေးဝေချရအောင်။အဲ့ဒီလိုဆုကြမယ်။သာသနာတော်ကိုသာသနာတော်ကိုစောင့်ရှောက်ကြကုန်သော။နတ်မြတ်မဟာပေါင်းတို့ကျွန်တော်တို့ဒီဒီလိုကောင်းတရားများကိုလေးလာသိယူပြီးကြည်ကြအားထုတ်ကြတာပါပါဘုရား၏အီမန်တော်ဝစီတစ္ဆာစကားတို့ကြောင့်ပမာပြည်သူပမာပြည်သားပေါင်းတို့သည်ကိုယ်စင်ရဲ့ခြင်းစိတ်စင်ရဲ့ခြင်းအပေါင်းတို့မှာပြင်းမြန်စွာလောမြောက်ကြပါစေလူတိုင်းလူတိုင်းပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတရားမှာအာဓမ္မတရားတို့မှာလောမြောက်ကြပြီးဓမ္မတရားတို့သည်ပြင်းမြန်စွာတည်ကြပါစေကုန်တည်းသာဓုသာဓုသာဓုอิมายาธรรมานุธรรมปฏิปัตติยังโพธังปุสสิมิมัลลีรังโพลีรังเนมาหุสวาตโตอิโลกุตตราติยโกบาပြာလာခြင်းမြဲဖြင့်ဘုရားသခင်တော်သည်တတော်ထေရှားတပိညုမြတ်စွာဘုရားကိုပူဇော်ပါ၏အရှင်ဘုရားဣမယဓမ္မပုธรรมปฏิปันติยังตะระปุสสิมิมัลลีนังโพลีนังนิพพานโหสวาตโตอิโลกโกตตาติยังอุปาปยาณะจิมเยภิဘုရားတည်တော်ဒီဘုရားတော်ညက်ပေါင်းကိုဥလောပါဘုရားဘုရားဣမယဓမ္မလူဓမ္မပฏิပတိယသံဃာပူဇေမိမယ်လေးတာပိုလေးတာ
Jin Wei Yaja Di Adwe
อะโตปานิอะเสมเพียงอะดุอะดุอะดุ Buddha Lana Sirande Tetu Buddha Lana Sirande Tetu Buddha Lana Sirande Tetu Buddha Dharana Disisaliye Tayamyeko Paincha Tinte Tinyeno Mundo Nyeswapyai Toma Tadama Song ma tong kya Pila tadana Tamadhi tadana Inya tadana Sika Nga dong kya ยาทองบัวเลตุเตเตเลกบาเชอองไตตะตุอะดุยอดุโบชาตุเมเตนุอานุ เจียนดูดวันสุมะเสเจ็งเจ็งเตอามเมติบาสีเตรีปาลุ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 อัลลอฮ์จะมาฉันมาจะมาเลย Ya no, ya le llamo, ya no, ya no.